南无萨阳，南无达达白噶瓦多阿里哈多达玛达波达达，南无达达白噶瓦多阿里哈多达玛达波达达，南无达达白噶瓦多阿里哈多达玛达波达达。ဘဘုံတို့ဒီအပတ်စဉ်မြန်မာစံတော်ချိန်ည7နာရီတိုင်းစနေတနင်္ဂနွေည7နာရီတိုင်းမှာကျင်းပမယ်ဖြစ်တဲ့ဘုရင်တို့တော်ဝိပဿနာတရားမေးပြီးဆွေးနွေးပွဲစတင်ပါပြီ။အားလုံးအွန်လိုင်းယောဂီများယနေ့က29ရက်9လ2024စနေနေ့ပေါ့နော်။စနေနေ့မြန်မာစံတော်ချိန်ည7နာရီဝင်ချက်ပေါ့နော်။ဘုံတို့မေးပြီးတရားမေးခွန်းနေပုံပုံခုရှားပြီးတော့တန်ပြီးဖြေပေးပါမယ်တရားဟောတဲ့အခါတိုင်းမှာဘုဖုံတို့ကအာယူပြီးတော့ဒီကနေ့မှနေတည်ပါစေတရားထုတ်တဲ့ယောဂီများတရားအဋ္ဌဉာဏ်တွေတိုးတက်ပါစေဆိုရင်စိတ်နဲ့ဘုဖုံကတရားကိုပူဇော်သောအဖြစ်ဘုရားတရားတန်ခါကိုပူဇော်သောအဖြစ်ဒီကနေ့မှများကိုတည်ပါစေဆိုရင်စေတနာတွေရှိရှိပြီးတော့မေတ္တာထားပြီးတော့ဘုန်းတို့အာယူပြီးတော့မဖြစ်ဖြစ်အောင်ကြိုးစားပေးခြင်းဖြစ်တယ်အဲ့ဒီအတွက်တရားနာပိဋကတွေကဓမ္မပူဇာအနေနဲ့ကတရားကိုယူသိမှုတတ်တာတရားကိုပဲဓမ္မပူဇာအဖြစ်အသုံးပြုပြီးတော့နာယူပါဘုန်းတို့တရားဟောတဲ့အတွက်ဓမ္မပူဇာမလိုပါဘူးဘုန်းတို့ကလည်းဓမ္မပူဇာဒါဓမ္မပူဇာလို့ပြောလိုက်တာဝိထုငွေတွေလူကြတာပေါ့နော်ဒီကတော့ဒီကဒီကဓမ္မတွေအနေနဲ့ကအွန်လိုင်းညီတော်နောင်တော်များဒီကဓမ္မများကဓမ္မပူဇာသည်တတတရားတတတရားနဲ့ယိုတေတေနာကြခြင်းအကောင်းနော်ဘုံဘုံတို့ဟောတဲ့တရားကိုပူဇော်သောအဖြစ်စေနာကိုတပ်ဖို့ထားတယ်ဆိုရင်လေးလေးနက်နက်နာကြပေါ့နောင်ဒီလိုတရားပွဲတွေအမြဲဟောဖို့ဆိုတာမလွယ်ပါဘူးဘုံဘုံလည်းအချိန်မီးပြောင်းလဲတော်မူသွားနိုင်တယ်ဘုံဘုံပြောင်းလဲတော်မူသေးတာတော့မှအကြောင်းအကျိုးတွေမညီညွတ်တော့ဘူးဆိုရင်ဒီတရားပွဲတွေကအမြဲတမ်းနာခွင့်ရမှာမဟုတ်ပါနာကျင်တပတောင်းဆိုရတော့နာခွင့်ရမှာမဟုတ်ပါဘုံဘုံကိုပြန်လည်တော့မဟုတ်ဘူးပဲဒါဘုံဘုံတို့ဟောပြီးနေတာပေါ့နော်အချိန်နဲ့အကြောင်းအကျိုးတွေတိတ်မညီညွတ်တယ်လေမညီညွတ်တယ်လို့တတ်နိုင်ဆုံးတော့စူးစမ်းပြီးဟောပြီးတယ်နောက်ပိုင်းမှာဘယ်လိုမှအကြောင်းအကျိုးမညီညွတ်တော့ရင်တော့ဘုံဘုံဟောတာပြတာတရားတွေပဲနာနာကြတော့အတိတ်အသေးဟောဖို့ဆိုတာကနောင်ဆိုတာအခုလောက်မသိကြပါဘူးအဲ့ဒီအတွက်အများစုကမရှိမှတန်ဖိုးသိကြတာများတယ်တချို့ကမရှိလဲတန်ဖိုးကိုမသိဘူးနော်ရှိနေစင်မှာတန်ဖိုးမထားဘူးမရှိတော့လဲတန်ဖိုးမထားဘူးဒါကတော့အဋ္ဌဉာဏ်နှိမ့်တဲ့သူတွေပေါ့မိုးရွာတုံးရေခမ်းဒါဘုန်းတို့တရားမိုးတွေရွာတုံးနေတဲ့အချိန်မှာရှားတဲ့လောက်ရေခမ်းယူကြပေါ့နော်ဘုန်းတို့လည်းသာသနာတာဝန်ကိုရန်တစ်ပါးအနေနဲ့မြတ်စွာဘုရားရဲ့တရားတော်တစ်ပါးအနေနဲ့အတဏ္ဏဆုံးဘုရားရဲ့တရားဓမ္မတွေကိုမျှဝေပေးတာပါကဲဟုတ်ပြီဗျာမိကုန်နေခွင့်ကြည့်အောင်နော်ဒီမှာမိကုန်ကမိကုန်မရှောင်ခင်ပြုပါရှင်ဗျာဘုရားတပည့်တော်တရားစခန်းဝင်တဲ့အခါ၄ရက်မြောက်နေ့မှာဘုရားတပည့်တော်ရဲ့ခြေပွားတည်တဆတ်ဆတ်တုံပြီးတော့တခဏမှဒီရုပ်ဆွဲတရုတ်ဆွဲသွားပါလေဗျာလေးရောင်မြောင်းရက်ပြီးရှုမှတ်နေတဲ့ချိန်မှာပေါ့နော်ငါးရောင်မြောင်းနေမှာတော့မျက်ရည်များပို့ပို့ပေါက်ပေါက်ကျလာပါလေဗျာတဲ့ခန္ဓာကိုယ်တစ်ကိုယ်လုံးမှာလည်းအဖြူချောင်းလေးတွေတွေ့ပြီးတော့ဖြင်းကနေဖြင်းကနေဖြစ်သွားပါလေဗျာဘယ်လိုဆက်ပြီးရှုမှတ်ရအောင်လဲညွှန်ပြတော့ပေးတော်မူပါဗျာအမပါရင်ခွလပေးတော်မူပါဗျာဆိုတော့ဗျာကျမ်းမာတက်ရှင်ပါစေတဲ့နော်ကောင်းပါပြီဒါတို့ပါဒီမှာကဘုန်းတို့ခြေပွားနှစ်ဖက်အတဆက်ဆက်တုံပြီးရောတဆက်ဆက်တုံပြီးရောတခဏမှဒီလိုဆွဲတယ်လို့ဖြစ်တယ်တဲ့ဒါဖြစ်တတ်ပါလေဘုန်းဘုန်းတို့ဒီခန္ဓာကိုယ်တစ်ကိုယ်လုံးရဲ့အလေးချိန်ဟာခြေပွားနှစ်ဖက်မှာပဲရှိတာလေနော်ကိုယ့်ရဲ့လက်ကိုဘောဘုန်းဘုန်းလက်ကိုဒါခြေထောက်လို့သူပဲကိုယ်ဒီလိုမျိုးရက်ရတဲ့အခါကျတော့လေဒီခြေထောက်နှစ်ဖက်ကဒီကြာလာတဲ့အခါကျတော့တံပူပြားကြီးပေါ်မှာရက်နေရတယ်လို့မျိုးဖြစ်လာထိုင်မက်တာတဲ့ရက်မက်တာပို့ခတ်တယ်ပို့ပင်ပန်းတယ်မလဲအောင်လဲတတိထားရတယ်တစ်ကိုယ်လုံးရဲ့ weight ကခြေပွားပေါ်ရောက်အဲ့ကဆိုတော့ခြေပွားတွေကမတည့်ရမတ်တဲ့အခါမှာ
tong khani re ajori sain to lu lu thong na chen na ri dui li ri alu bo no dui li tong ga mu ri di lu myo phi a ri di ta gravity force ri akol lu paung pi yo di de ko long a di lu tong kha mu ri phit de alu dio dai swa de lu phit de che lou de ayan niya khat ba de da ti khan na bo ma ta yak ka ma tha a thai mat da de yak ka ma tha pu pin man de na de ko a yak ka ma tha ga bo bu no di let di ba le lak ka twae long cha la lo di nya ba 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 di pakhong ni bo di pakhong ni di pakhong ni a sa lak ya a le chain a le ba la khana ko ye a le chain le ri so pu ti la ai pakhong a sit di a sa kai la du ri tong ne chi bwa de a yan pu de pi lo mo de lo phet la tat de yam ma ni ne ko ye di chi dao di thong chin twa de le phet de lo phyan de lo phet de ဒီခြေတော့တွေတွေးကြတယ်လို့ဖြစ်ပြီးတော့ခြေပွားခြေပမူးကြီးကမောက်သွားတယ်ခြေမျက်စိတွေပျောက်သွားတယ်ဒီလိုမျိုးတွေပေါ့ဖြစ်တယ်เนาะဒါတဘာဝပါပဲတဘာဝပဲเนาะယောဂီကအဲ့ဒါကိုတဘာဝလို့နားလည်ပြီးတော့ဒါတရားထုတ်ရင်ဖြစ်တဲ့ခန္ဓာရဲ့ဒုက္ခသစ္စာပါပဲအဲ့ဒါကိုနှလုံးသွင်းပြီးတော့နားလည်ပြီးတော့စပ်ပြီးတော့အထုပ်ကိုလို့ကုန်เนาะအဲ့ဒါကိုမတည့်ရနေနဲ့အာနာပါနမှတ်ရင်မငယ်တဲ့နှလုံးခုန်တာကြိုက်တာမယ်ဒါမှမဟုတ်ရင်လေခုမှတမာကြီးကောင်းတော့အရင်လေးချင်းပါတတိယတမာကြီးထိုက်တရားလို့ဆိုတော့ကောင်းလာပြီဆိုရင်နော်အဲ့ဒီခြေတော့တွေခန္ဓာကိုယ်မှာနေရာခတ္တာတွေဝေဒနာတွေကိုလည်းလိုက်ပြီးနှလုံးသွင်းမှတ်ပါရက်ကမထန်အိမ်ငိုင်းလို့မရဘူးတတိနည်းနည်းလွတ်လိုက်တာနဲ့ရင်းရိုင်သွားတယ်လဲမလို့ဖြစ်တကယ်လဲတချို့လဲကြတယ်တတိအဓိပတိတတ်ထားတယ်ဝရိယအဓိပတိတက်ပြီးရက်ပြီးမှတ်တာဖြစ်တဲ့အတွက်ဘဘောတော့အားပေးပါတယ်အထူးသဖြင့်ကျမ်းမာရေးအားနေတဲ့သူတွေနော်ယောဂါကျမကြီးတွေပြန်ကောင်းကျင်နေဆိုရင်ယက်ကမထန်ဟာကျမကြီးလည်းတတားစီတခြားထိုင်ကမထန်တွေထက်ယက်ကမထန်ကကျမကြီးပိုကောင်းစီတယ်ခန္ဓာကိုယ်တွေးလေလက်ပဲမှုတွေပုံမှန်ပြီးတော့တိတိတတားကျမကြီးတွေပိုကောင်းလာတတ်တယ်နော်အဲယက်ကမထန်ကိုအားယူပြီးတော့ကြိုးစားမှတ်ဖို့ပုံပုံတိုက်တော်နေယောဂီတွေနော်အဲဖြစ်တတ်တဲ့ဘာဝပဲဘာလို့ဒီတိုင်းသာဆက်မှတ်ပါခန္ဓာကိုယ်ကအလေးအောင်နေမြင်နေဒါလည်းတမာကြီးအတင်းအကျပ်ကောင်းရဲ့တမာကြီးကျလာတဲ့ကမှာအလင်းအောင်လေးတွေမြင်တတ်တယ်ဒါလည်းတဘာဝပဲနော်ပြီးအမျက်ရည်တွေပိုးပေါက်ပေါက်ကျလာတယ်ရင်ထဲလိုက်လိုက်ပြီးဖြစ်တယ်ပေါ့ဒါလည်းတရားထုတ်တဲ့ကမှာဖြစ်တတ်တဲ့တဘာဝပဲနော်အဲဘုန်းတို့ကိုဘဝတစ်လျှောက်လုံးမှာတာယီတမီမိသားစုရဲ့လောဘဒေါသတွေနဲ့ပူလောင်မှုတွေနဲ့ဖြစ်တန်းနိုင်ခါမှာအရန်ပင်မန်းတာပေါ့ပူလောင်မှုတွေအရန်များတဲ့အခါဒီအေဂျင့်ရဲ့ဗုဒ္ဓရဲ့တရားဓမ္မကိုလက်တွေ့တည်ရမြင်ရအထုတ်ခွင့်ရဓမ္မပီတိတွေထိုက်တည်အောင်လို့ဆိုတာကိုတမာကြီးအားကောင်းရင်ကောင်းတယ်လို့ခံစားမိလာတဲ့အချိန်မှာရှင်နဲ့မှာဝမ်းတာဝမ်းနဲ့ဘလို့ပြောလို့ပြောမှမသိတဲ့တကယ်တော့အမျိုးမျိုးတက်ရခတ်တဲ့ပြောပြခတ်တဲ့ခံစားခတ်တဲ့ခံစားရတာထူးခြားတဲ့အဲ့ဒီဝေဒနာတို့မျိုးဖြစ်တာလိုက်လိုက်ပြီးရင်းနဲ့ဆိုပြီးတော့မြေတွေကြာလာတဲ့ဒါပေမဲ့အဲ့ဒီကြလာတဲ့အမျက်ရည်ကအပူမျက်ရည်မဟုတ်ပါဘူးဓမ္မနဲ့ပတ်သက်ပြီးအေးမြတဲ့မျက်ရည်တိတာတွေလူတွေလောဘဒေါသတွေဖြစ်ပြီးပူလောင်တဲ့အခါမှာကိုကြတဲ့မျက်ရည်ကိုလက်လေးနဲ့ဆိုင်းကြည့်ပူတယ်အဲ့မျက်ရည်ကနှွေးနေနော်မျက်ရည်တွေကဒီတရားထုတ်ရင်လည်းကြလာတဲ့မျက်ရည်ကတိတာတယ်ကန်ကြည့်ဆိုင်းကြည့်ဗျနော်ဆိုင်းကြည့်အေးကိုတရားထုတ်ရင်လည်းကြလာတဲ့မျက်ရည်ကမပူဘူးဒါမှနှွေးနှွေးလည်းမဖြစ်ဘူးနည်းနည်းအေးနေအေးနေအလိုဖြစ်တယ်နော်တရားကြောင့်ကြားတယ်မြေဒါဖြစ်တတ်ပါတယ်ဘုန်းဘုန်းတို့လည်းကြားခဲ့ပူပါတယ်ယောဂီတိုင်းလို့လို့ဖြစ်တတ်ပါတယ်ရှိရှိစာတော်ဘုရားကြီးတွေလည်းဒီလိုမျိုးတွေကြုံရတာတွေရှိပါတယ်စာပေမှာလည်းရှိပါတယ်ကဲထားတော့အဲ့ဒါဒီဓမ္မရဲ့ငြိမ်းချမ်းမှုအခစားလိုက်ရတဲ့အခါမှာအန်အောဝန္တာဖြစ်ပြီးတော့လူတွေဝန္တာလွန်သွားတဲ့အခါဖြစ်တတ်တဲ့သဘောပါပဲဒါပေမဲ့အရာကပိတိမြေရဲ့သဘောပါပဲနော်တောကမြေရဲ့မဟုတ်ဘူးဗာမြေရဲ့မဟုတ်ဘူးလေတောကမျက်ရည်မဟုတ်ဘူးပူလောင်တဲ့မျက်ရည်မဟုတ်ဘူးပီတိမျက်ရည်အားလုံးအွန်လိုင်းယောဂီတွေကြားရလားမသိဘူးဖို့နည်းနည်းဒီနေ့နည်းနည်းကျမကြီးနည်းနည်းအားနေတော့အတန်နည်းနည်းတိုးတယ်ယောဂီတွေဘုံအာယူပြီးဟောပြီးနေနော်အတန်တော့နည်းနည်းတိုးတယ်ဘုံအဲတရားထုတ်နေတဲ့ကြားတဲ့မျက်ရည်ပီတိမျက်ရည်နော်တောကမျက်ရည်ကမှပူလောင်တာဟုတ်ပြီနော်အွန်လိုင်းယောဂီတွေကြားရတယ်ဆိုရင်ဘဘမေတက live ဖြစ်အဲ့တော့ဒါယောဂီတိုင်းလို့လို့ဖြစ်တတ်ပါတယ်ပြီးတော့တချို့ယောဂီတွေကတရားထုတ်နေတဲ့မျက်ရည်ကြားတာတွေခါမှာဘလို့ပုံစံနဲ့ဘလို့သဘောနဲ့မျက်ရည်ကြားလဲဆိုတော့လေ
တရားထုတ်နေနေဘယ်လိုမျက်ရည်ကျလဲဆိုတော့တချို့ယောဂီတွေကကျတော့သူတို့အရန်ချစ်ရခင်ရတဲ့မိဘတွေဒီလိုတရားကိုမတွေ့သွားဘူးနော်ဒီလိုတရားကိုမတိသွားရှာဘူးဆိုပြီးတော့သိစေခြင်းနဲ့စိတ်နဲ့မိဘတွေတော့စိတ်မကောင်းကိုချစ်ခင်နဲ့တက်လေးစားရတဲ့သူတွေကိုပေါ်ကျေးဇူးရှိတဲ့သူတွေဒီလောက်ကောင်းတဲ့တရားသူတို့မတိသွားရှာဘူးဆိုပြီးတော့စိတ်မကောင်းတဲ့စိတ်နဲ့လေတချို့မျက်ရည်ကျတဲ့တဲ့နော်ဘုဘုံတို့ဘုဘုံတို့တရားစကန်းနေကျင်းပါတဲ့အခါမှာတရားစကန်းတိုင်းမဟုတ်ပေမဲ့တရားစကန်းတိုင်းလို့လို့ကြောင်းရတဲ့အတွေ့အကြုံရှိတယ်။အဲယောဂီတွေငိုကြတာ။လောဘဒေါသတွေနဲ့တောကမျက်ရည်မဟုတ်ဘူးနော်။ပြီးတိမျက်ရည်ငိုကြတယ်။ဒီကမှာဘုဘုံကနေရာအကြောင်းညင်ညွတ်တဲ့အခါမေးဖြစ်တယ်။ဘာကြောင့်ငိုတာလဲ။တမင်တိပါတယ်။တိပေမဲ့သူတို့ရဲ့ခံစားချက်လေးကိုဘုဘုံကလေးစားတဲ့အနေနဲ့မေးဖြစ်တယ်။အဲဒီယောဂီငိုတဲ့ယောဂီတချို့တကာကြီးတွေဆိုရင်နော်ကြောက်ကြားရင်းမာကြီးတွေတမယ်ငိုရတာပဲနော်အမျိုးသမီးယောဂီတွေပဲငိုတော့မဟုတ်သူတို့ငိုတာဘလို့ငိုတာလဲအလိုပဲစိတ်ထဲမှာသူတို့ကခံစားမှုတွေရောထွေးပြီးတော့ဘလို့ပြောပြမှာမသိဘူးနောက်မှဖဖုံးကဘလို့ဆိုတာလေစောစောလိုမျိုးခွဲခြားပြီးဖဖုံးပြောလဲမှာသူတို့ပြောတတ်သွားပီတိမျက်ရည်တောကမျက်ရည်မဟုတ်ဘူးပြီးတော့ငင်းချမ်းမှုတမားနဲ့တွေ့လိုက်တဲ့အခါမှာဖုံးတို့တကယ်အပူတွေကနေအေးအေးနဲ့ရစ်ကင်းနဲ့ဝင်လိုက်တဲ့အခါမှာဒီခန္ဓာကိုယ်ရဲ့တုတ်ပြံမှုစိတ်ရဲ့တုတ်ပြံမှုကပြောင်းလဲသွားတယ်လို့မျိုးလောဘဒေါသအပူတွေနဲ့နေနေတာနဲ့အေးချမ်းတဲ့ဓမ္မဘက်ကိုကူးလိုက်တဲ့အခါမှာခံစားရတဲ့အဲ့ဒီစိတ်ရဲ့တုတ်ပြံမှုတစ်ခုကြောင့်ရှင်ထဲမှာအမျိုးမဖော်ပြတတ်တဲ့မပြောပြတတ်တဲ့ခံစားမှုတွေဖြစ်သွားတော့မျက်ရည်ကျတာလည်းရှိတယ်ဒီဓမ္မရဲ့ငြိမ်းချမ်းမှုကြောင့်ပီတိကြောင့်မျက်ရည်ကျတာလည်းရှိတယ်နောက်တစ်ခုကဘုံပြောတော့အဲဘဘအဲ့လိုမျိုးတက္ကသိုလ်ကြီးယောဂီတွေတက္ကသိုလ်ကြီးတွေမေးတဲ့အခါသူတို့ပဲတက္ကသိုလ်ကြီးကိုလာကြုံတော့ကြုံပြန်ရှားတယ်လीအဲ့တော့ဘောတက္ကသိုလ်ကြီးကိုပုံမေးဖြစ်တယ်ပေါ့နော်အမျိုးသမီးတွေလည်းကြုံရင်ကြုံတယ်လို့အမျိုးသမီးယောဂီတွေလည်းမေးပါတယ်အမှတက္ကသိုလ်ကြီးတွေတက္ကသိုလ်ကြီးတွေမေးတဲ့အခါယောဂီတွေကဓမ္မပြားဒီလိုလိုစုံပါသွားတဲ့ဒီလိုလိုရမေးပါတယ်နော်အဲ့လိုတချို့လည်းဆရာသမားတွေကျေးဇူးရှင်တွေကိုမိသားစုဝင်တွေဒီလောက်ကောင်းတဲ့တရားကိုသူတို့မသိသွားရှာဘူးဗျာတဲ့အဲဒီတော့ဒီပြီးတော့စိတ်မကောင်းတဲ့စိတ်ဖြစ်ပြီးဒီပြီးတော့မျက်ရည်လို့လို့ကြာလာတာတဲ့နော်ဒီပြီးတော့ရဲ့အဖေဒီပြီးတော့ရဲ့အမေသူတို့တသက်လုံးပတိလေးပဲစိတ်ပြီးတော့ပြီးသွားတာတရားထိုင်ဆိုလဲထိုင်လိုက်အိတ်လိုက်ငှိုက်လိုက်နေပဲမေးလဲဘာမှသိမပြောတဲ့တရားတို့တတ်တာလို့လို့မတတ်တာလို့လို့နဲ့ပဲဒီလိုနဲ့ပဲပြီးသွားတာဒီလိုငင်းချမ်းတဲ့ဓမ္မရဲ့အစ်ချမ်းတဲ့ဒီအတွေ့အကြုံတွေသူတို့မသိသွားရှာဘူးဗျာเออအခုလိုချိန်မှာဒီတရားကိုသူတို့သိစေခြင်းလိုက်တာအထုတ်စေခြင်းလိုက်တာဗျာဒီစိတ်ဖြစ်တယ်အမတန်ကိုစားရခဲတယ်အမတန်ကိုသူကဲပြီးတော့နိုင်ကြပါလားနော်ညာနိုင်ကြသွားလဲနေကိုသူကဲတဲ့ဒီဓမ္မအရာတော့အမတန်သူကဲတဲ့လောကစားစရာတွေကောင်းပါတယ်ဆိုတဲ့လောကစားစရာတွေကိုစာခွင့်ရတဲ့အခါကိုချစ်ခင်နဲ့တည်းတဲ့သူတွေကိုတတိယသူလိုမျိုးအဲ့ဒါတည်းထူချားတယ်တရားဓမ္မကိုခံစားခွင့်ရတဲ့အခါကျတော့ကိုချစ်ခင်နဲ့တည်းတဲ့သူတွေကိုပို့ပြီးတော့တတိယတာပို့ပြီးတော့နော်ဒီလိုမျိုးလွမ်းနေစိတ်ဖြစ်တာသိစေခြင်းနဲ့စိတ်ဖြစ်တာပေါ့ဒါတဘာဝပဲလို့ဘုဘောကနော်ဒါယောဂီတွေမျက်ရည်ပါကြောင်ကြားလေတရားထုတ်နေနေအဲ့ဒါဘုဘောဖြေပြတာနောက်တစ်ခုကကျတော့ဘုံတို့ဆက်သွားပြောသလိုအမှနောက်တစ်ခုကနောက်တဲ့မျိုးမျက်ရည်ကြတာကြတော့အမှတချို့ယောဂီတွေဖုံဖုံလျှောက်တာနော်ဖုံဖုံဗျာတဲ့တပည့်တော်တို့အခုအသက်ကြီးကြီးလာပြီဗျာတဲ့တပည့်တော်တရားရဲ့ငြိမ်းချမ်းမှုဒီလောက်ကောင်းတဲ့တရားအခုမှတွေ့လျက်ရတဲ့အခါကိုကုန်လွန်ခဲ့တဲ့ဖြတ်တန်းခဲ့တဲ့အချိန်တွေနှမျောလိုက်တာဗျာတဲ့နော်သားအတွက်မယားအတွက်ယောက်ျားအတွက်သမီးအတွက်မိသားစုအတွက်အမျိုးတွေအတွက်ဟိုအတွက်ဒီအတွက်အကြောင်းရောစာအုပ်တွေစီးပွားရေးတွေနဲ့ဒီလိုရဲ့ငယ်ရွယ်နှုတ်ပြုံမှုတွေကိုငွေနောက်လိုက်ပြီးတော့အချိန်ကုန်ခဲ့ရတာမိသားစုအတွက်သူများတွေအတွက်အချိန်တွေပေးပြီးတော့ဖြတ်တန်းခဲ့တာတွေဟာပြန်တွေးကြည့်နှမျောစရာကောင်းလိုက်တာဒီလောက်ကောင်းတဲ့တရားကိုသူပြတော့ငငယ်တွေအများစောစီးတီးလိုက်ရင်အရန်ကောင်းပါပဲဗျာအခုတော့အတိနောက်ကျလေချင်းဘာလို့လဲဆိုတော့တရားအရန်ကောင်းပြီတရားအရန်ခေါ်နေပြီဒါပေမဲ့တပည့်တော်တို့မှာဒီလိုကျမ်းမာရေးခန္ဓာကိုယ်မလိုက်တော့ဘူးတရားကိုတိတယ်ကောင်းမှန်းလည်းတိပြီဒီတက်တိတက်တရားရကျင်တယ်ကြိုးစားတယ်ဒါပေမဲ့ခန္ဓာကိုယ်ကမလိုက်နိုင်တော့ဘူးစိတ်ပဲရှိတော့ခန္ဓာကိုယ်ကပိုလာပြီခန္ဓာကိုယ်ကြီးကဒီလိုရဲ့ကျမ်းမာရေးကောင်းနေစဉ်
ngay yuan nu biểu xem mà mình đi tiêu hao từ lâu ra chỗ ra lại nó cứ lỗ chơi mà tiêu hao bao tiêu thì tiêu thế sinh niệm miệng bị tiêu chút tiêu miệng để tiêu miệng này nhá cứ lỗ chỉ biểu rồi vậy câu luôn cái đấy chơi chắc đang cái đấy chơi này à mình đào du gì thì tôi đã bảo đi này về cháu hoa hoa cảm ơn công nhân này về chơi công cái đó nó miêu biểu cố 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 âm lo âm nhạc xây này hoàn này để xây này chỉ biểu ngô mi đã bảo từ lâu yogi để xây hợp lý nó mấy cái yogi à tao mang liver popo mi đã nó tiếc rồi tụi ông nhảy đi chơi đi tao popo mà biết rồi à chỉ bây giờ nó sao mà nó tao mới xài này tao mới xịu tay em mới bảo popo tôi chờ này tao chỉ bây giờ phải học này rồi nhỉ yogi thì xin à popo à siêu động miêu rồi này tiếc rồi tụi ông chơi được miêu gì siêu động miêu rồi này tông đập chỉ bây giờ popo nhà tôi chờ này bằng sao bây giờ nó ấy à mì là cho yogi à tao mang số rồi popo à tao này số popo bây giờ ông chỉ cho bây giờ chỉ để lại tao bảo chỉ để tao sắp đi ăn thua bao lâu vậy popo mà cha mà đấy nó chẳng bỏ ai cả nào mì con cá anh mà chú đi ra mi sao bà đi sao rồi xem miếng phía sao rồi bây giờ chỉ rồi xong à phía thứ bây giờ rồi miếng út tiền cái đó bà đi phía sao rồi bây giờ chỉ nhiều đó chứ phía thứ rồi nhà này sao rồi bây giờ có sáu cái đó phía cái đó bị ra này sáu cái đó bị tiếc à chỗ bị mà ít bà này phía tạm mình là tại mà lấy sao rồi bây giờ có sáu út tiền mà này phía nghe câu mà bị tao chú bà nó bà bông chỉ nhiều bà bông hỏi tiếc đi liên nên là nào bị tiếc vậy ông chú sao bà tiền này bút sao, nó, ta chú ba, cái gì mà mì con gà, yêu gì à, phía đối với đi, ta âm nhạc lulu lù, nó, không mà mì con gà, âm nhạc lulu lù, tụi mía gì vậy, nãy chứ, khai nhà bà đi phía, mà con chân này khai nhà bà đi phía, tụi giờ tụi nó bà đi bảo mà, tất nãy giờ xe đi làm mía đặt tháp bà đi phía, ta bây giờ tụi bây giờ già là ra cả, tụi nó bà đi vậy, mong đi chơi, nãy chơi chơi, mà con chân khai nhà chơi đi phía, giá xin nhà bà đi phía. Ai đi đâu phải đi vào đi bốc cổ đi cổ, bận lo miêu tàu biển tiền bạc để lấy sao rồi xem mẹ phải chơi chụp bia chơi chơi bia vậy, xíu đi rồi tham ăn xào thịt bả đi phải đấy, nó, ta tôi bảo đi bảo mà ta nãy số quá cao này, mấy ta thằng này ta bị mấy nhà là cái quay bàn biết cái gì biết tiền mua đi, nó số xoay mua đi, nãy trên khay mua đi trong hà đấy, thì mấy con này cao này ta tít tiền này chỉ là phổ phổ chỉ cái bùi đó là siêu năng động nhân thể phổ biến nó cũng là từ lúc mới khám ra đấy khám mà xây thế nào chơi nào bộ xây mà không chơi đâu phổ nô lệ trong cái bùi bàn chỉ cái bùi bàn chỉ như thế mà trong đó là phổ nô tự nhiên thì lão sư nào mới đặt ra bị hoa rồi mà chế độ mình tiền này à số hóa được rồi mình hay trong đó nó chúng ta mà phổ phổ sinh lên, ta phổ phổ phi đạo, yogi yếu biểu biến này là nó yogi an luôn, lâu cái này là châu an mà về. Chúng ta mà phổ phổ nội khu thì mà online thì áp về đi. Bạn nguyện chỉ như bạn mà bảo yêu sinh sinh hobby là. À thà đâu mà, nó, ta phổ nội mới ta tất tất liền là hoa đó. Mà tôi chơi thì sẽ hoàn toàn tham bút ra nền, nó thì am hoa trên này tụi em nhảy xí. Phổ nội tham bút ra mà bảo sinh hobby. À nào cô. Aha, tạm bỡ mình đi rồi biết ba khán nào về, yoga mà cho anh làm bộ, lão cả mà tập hòa về, anh em nhau rồi qua làm, cứ giờ vui chơi này là sai nào bộ, lão cả này nó phía nào mà, vui bạn tay khai chiến sự là, cho anh nhà này, phô nô là cho anh này, tại vì vui chơi bà này tụi bố bố cho anh nào bộ, lão cả này nhà mà ở thì tại mày, thì khả mà phô phong biểu lộ là cái, phô phong à cô lão cô tự là bác gặp chị mày, lão kia bác gặp chị nó, tụi bà này nói chuyện này. Nên sẽ khả năng này, biết đến khả năng này, sốt xoay cây này khả năng này, xuyên lô kì bạc anh này, lô kì mẹ lô này chỉ nó làm con người, và nên sẽ con người. Thì ạ, tôi mong bác gặp bạn chỉ nó. Nó, và nên sẽ con người, sức biết sẽ con người, sức nhận sẽ, sức đẹp trả sẽ con người, lô kì bạc gặp chỉ. Thì ạ, bác gặp chỉ nó, ở lúc mô đồ. Nó, thì ạ, bác gặp chỉ nó, sẵn chứ mẹ phép tôi. Ở đó, phô phân đồ, lô kì ở miền này, lô kì tựa ở miền à. Tất tốt mẹ mẹ của sáng chụp bệnh thịt nó cứ phô bọn lâu cố tự là bệnh gặp chị mẹ tạ tụi bà đi cô ạ thì lo cao này thì cô tụi bà đi vui bàn tay cái xoay cây ạ khá này khá nạ tụi nhai đẹp bộ chống hà đi
ခါမှာဘယ်လိုနှလုံးသွင်းရမလဲဘာလို့တော့ပြန်တင်တယ်လဲဆိုတော့ဖုံးဖုံးကတော့အဲသူတို့ကိုကျေးဇူးတင်တယ်နော်အဲဒီလိုပြောတော့ဖုံးဖုံးကကိုချင်းမစားလို့လားလို့မမေးနဲ့ဖုံးဖုံးကိုချင်းစားတယ်ဖုံးတို့လည်းဒီလိုခံစားခဲ့ရတာဒဏ်ရာတွေဘယ်လိုပွားပဲရင်ကျက်မှုဆိုတာဒဏ်ရာတွေနဲ့ရှင်းရတာဘာတဲ့လဲရင်ကျက်မှုဆိုတာဒဏ်ရာတွေနဲ့ရှင်းရတာအလက်ကားတော့မရဘူးအဲဒီရင်ကျက်မှုဆိုတာဥပမာတချို့ကအလုံးကျန်လုတဲ့သူတွေအဲဒီအလုံးကျန်လုတဲ့သူတွေကမွေးလာတွေကလက်တွေကျန်းနေရလားဆိုတော့မကျန်းဘူးမွေးကစားဒီကလေးလေးတွေဘလို့နူးညက်လဲလက်တွေအလုံးကျန်းနေလုပါများတော့လက်တွေအတ္တမာတွေမတက်လာဘူးလားဟာလက်တွေတွေးတွေပါမထွက်ဘူးလားဒဏ်ရာရောမရဘူးလားအဲ့နောက်ကြတော့လက်ကအတ္တမာတက်လာတော့ပို့ပြီးတော့ခံနိုင်ရှိလားပေါ့ဖဖို့တို့ဆိုရင်လဲဆုံးငံကြွားတဲ့ကကိုရင်ဆောက်ဝတ်တဲ့ကဘုံဆန်တော့မီကိုရင်ဆောက်ဝတ်ပြောင်းလဲဆုံးငံကြွရင်ငယ်ကိုလည်းဆုံးငံကြွခဲတွေစိုးလိုက်တာเนาะဒီခြေတော့ကိုခြေတလန်းတန်းလှမ်းဖို့ပပုံးမှာတော်တော်လေးကိုပင်ပန်းနေပေါ့ပြီးတော့ရွာလန်းတွေအပူစိုးတယ်ကားလန်းဒီကတ္တရာလန်းကခဲတစ်ခါတလေမှစိုးတာခဲမုံလေးတွေရှိတဲ့အခါလောက်ပဲဘုန်းတို့ရွာလန်းတွေကြတော့ကြောက်ပြုံးနေအမြဲခင်းတာတော့လေတလန်းလို့ခဲချွန်နေစိုးတာတော်ရဲဆုံးငံတော်ရဲကနေဖြတ်သွားတော့တော်ရဲမှာလည်းစိုးပင်နေစိုးโอ้ยัวเลยောက်တော့လဲแก้ซูกาลั้นหมอยောက်တော့လဲไอ้หลูบะแก้ดิแท้ซูบ่ถ้าดิโลမျိုးดิพ่อๆนูจองเลยฮ่าฉิตะลั้นตะลั้นลั้นบ่ซ้นซ้าจินใส่ตองเปี่ยวดิบ่ซ้าတော့บ่ดีนี่เยต๊อกนี่ซินนี่เหมือนซอยใส่ตองผิดดิกูตะบ้าเลยซินซ้นหนองซ่ำมะคันจินเนาะสอบเวคขาซาซอกุ๋ยกุ๋ยเงินเลยผิดนี่ดิรอดิไอ้ยอเนาะกุ๋ยจี้บ่เปียเงินซูบิ่มะแลอะตะ16สกုံชีบิ่บ่สกုံปี้บิ่บ่อะดิไอ้หลูซอรอพ่อๆเปี่ยวหลูล่ะดิโลเบ้ဒါအများနဲ့ဆိုတော့လေဆက်ပြီးဆုံးခံကြွားကြွားနေနော်အာပြန်လာရင်ကိုပပုတ်တာခြေတော့တွေကိုရောင်ကိုင်းတွေးတွေထွက်ပေါက်ပြဲတာတွေဆေးလဲလိမ့်စာမရှိဘူးကိုဝဲတဲ့ကြောင်းနဲ့တော်ကြောင်းဆိုတော့ဒီလိုပဲဒုက္ခခံပြီးနေခဲ့ရတာတင်ငန်းစုပ်လေးတွေနဲ့အရာခြေပွားလေးတွေကိုအဲပတ်တီးစီရတင်ငန်းစုပ်လေးသူတစ်ပါးတွေဒါအမိုက်ပုံမှာပြစ်ထားတယ်တင်ငန်းစုပ်အဲအမိုက်ပုံမှာတင်ငန်းစုပ်လေးတွေယူလျှော့ဖို့ပြီးတော့အဲဒီခြေတော့မှာပတ်တီးစီထားတယ်နောက်နေ့ဆုံးခံကြွားတဲ့အခါကျတော့အဲ့ဟာအဲ့ဒီပတ်တိစီရကြီးနဲ့ကြွားတော့လဲအမြင်မကောင်းတင်ငန်းစုပ်လဲအဲ့ဟာဒဏ်ရာမကျက်သေးဘူးပြီးအောင်တည်နေတယ်ဒါပေမဲ့လည်းအဲ့ဒီခြေဘွားကိုအဲ့ဟာအဲ့ဒီခြေထားတဲ့အဲ့ဒီတင်ငန်းစုပ်လေးကိုပတ်တိအစာထိုးခြေထားတဲ့တင်ငန်းစုပ်လေးဖြေဖယ်ပြီးတော့ဖြေပြီးတော့အဲ့ဒီထွန်းနေထွန်းနေနဲ့ကြွားတာနော်ဘဘုံတို့ဒါပေမဲ့အခုကြွားတော့ဘဘုံတို့ခြေတော့လဲအတ္တမာရီတက်ကိုတောင်းတောင်းခဲလောက်ကတော့စာမဖွဲ့တော့စူတော့စူပေမဲ့ခံနိုင်ဖို့ရှိလားအဲရင်ကြက်မှုဆိုတာဒဏ်ရာတွေရှင်းရတယ်ထိုနေသူပဲစိတ်ထားလိုက်တိုင်းပဲစိတ်တည့်ရင်ကြက်မှုဆိုတာကဝမ်းနဲ့စရာပေါင်းများစွာစိတ်ပြက်စရာပေါင်းများစွာစိတ်ဆင်းရဲမှုပေါင်းများစွာကြော်ဖြတ်ပြီးမှရင်ကြက်မှုဆိုတာဖြစ်တာနော်အဲ့လိုမျိုးတွေအများကြီးကြုံပြီးတဲ့အခါကျတော့ဘာဖြစ်လဲဆိုတော့တောင်းတောင်းလောက်ကြတာလောက်တော့စာမပွဲတော့ဘာလို့စိတ်ဒဏ်ရာတွေရပါများတဲ့ကစိတ်အတ္တမာတွေတတ်လားနော်ဘာပဲရင်ကျက်မှုထပ်တည်အောင်လို့ဆိုဖြစ်လာတာပေါ့အဲဟာရင်ကျက်မှုအခုလေသူတစ်ပါးတွေယောဂီတို့နော်ဒါယောဂီတို့သူတစ်ပါးတွေဝေဖန်တိုက်ခိုက်ခဲ့ရပြီဆိုရင်ဒါရင်ကျက်မှုယူရမှာပဲဒါကြုံမှများရင်တော့နောက်ပဲရင်ကျက်လာမှာအတ္တမတက်လာသူလို့ပဲတက်လာလေ့ကျင့်ရစိတ်အတ္တမတက်လာသူလို့ပေါ့လောကုတ္တရာအမြင်နဲ့ကြည့်ရင်တော့သူတစ်ပါးတွေဝေဖန်တိုက်ခိုက်ဆွဆွဲခံရနေဆိုတာကောင်းတယ်ကိုကအကျွေးမယူဖို့ပဲလိုတာကိုအကျွေးဟောင်းဆက်ခွင့်ရတာဒါကောင်းတယ်ကျွေးဟောင်းဆက်ခွင့်ရနော်ကျွေးဟောင်းကိုလုတ်ခဲ့တဲ့ဘာလို့မပြုတ်မင်းမင်းဘူးကိုရအခုတော့အကျွေးဟောင်းဆက်ခွင့်ရနိဗ္ဗာန်မမြင်ရောက်ခြင်းအကျွေးမမြင်ခြင်းမှဖြစ်ပါအကျွေးတွေရှိနေနိဗ္ဗာန်ရောက်ဖို့မလွယ်အဲ့ဒါကြီးအသာစီးတွေဖြစ်ကုန်တယ်ကိုရနိဗ္ဗာန်နဲ့ဓမ္မလန်ကြီးမှာဖြောင့်ဖြူးခြင်းနဲ့မမြင်ရောက်ခြင်းနဲ့ဆိုရင်နော်ကိုလုတ်ခဲ့တဲ့ကံအကျွေးတွေကိုဆက်မယ်အဓိကကတော့တရားနဲ့ဆက်မှာပေါ့ဗျာတချို့ကဏ္ဍတွေကခန္ဓာကိုယ်အသွေးသားနဲ့ဆက်မှာကြည်မဲ့ဟာတော့မတတ်နိုင်ဘူးဆက်ဖို့ဒါကတော့ဖရာရန်နာကြီးလည်းဆက်ခဲ့ရတာပဲလေတာဒကတွေဝွကျွေးတွေရှိတာဟုတ်အဲ့ဆိုတော့လောကီနေနဲ့ကြည်တော့သူတို့ကနိုင်ချင်းခံရတယ်ဆွဆွဲခံရတယ်ဆိုတာမကောင်းဘူးလောကုတ္တရာဘက်ကကြည်တော့ကောင်းတယ်တခုရှိရကိုယ်ကအကျွေးတည်တော့မယူနဲ့ပေါ့ငါ့ကိုလှုပ်တယ်ငါ့ကိုပြောတယ်ငါပြန်လှုပ်မယ်ဆိုရင်တော့နိဗ္ဗာန်နဲ့နှီးပါမလားမနှီးတော့နော်တုတ်ပြန်နေသေးသေးအဲယာတုတ်ပြန်လက်တုတ်ပြန်နေသေးသေးတော့ဒါနိဗ္ဗာန်နဲ့မနှီးနဲ့
ဒါပေမဲ့ဒီစကားပြောတော့ဖဖုံးကငငယ်လေးကမဟုတ်ငငယ်လေးကဒီစိတ်ရှိရလားလို့မေးမယ်အဲ့စိတ်မရှိမှလို့ရှိဘူးဖဖုံးနဲ့ပုရုဇဉ်တွေကပုရုဇဉ်ပဲဖဖုံးကကလေးဘွားတော်ကတော့ကိုယ်တစ်ချက်ရရင်ကိုယ်ကနှစ်ချက်လောက်ပြန်ရချင်းတာဖဖုံးကနောက်တစ်ခုတည်းကလေးစားချေတဲ့စိတ်အင်မတန်ဝါဒနာပါကိုယ်သူတော်ဘာမကောင်းကြံတာကြီးကိုယ်ကပြန်ပြီးတော့အဲ့ပုဂ္ဂိုလ်ပြန်ကလေးစားချေတယ်အဲ့လိုကလေးစားချေပြီးသွားရင်ဖဖုံးကအဲ့ဒါကိုတော်တော်ကိုကျေနပ်တယ်ကိုယ်ကိုဒုက္ခပေးတဲ့သူကိုကိုယ်ကပြန်ဒုက္ခပေးနိုင်သွားပြီကိုယ်မကောင်းကြံတဲ့သူကိုကိုကလက်စားပြန်ချေကလေးစားချေနိုင်သွားပြီဆိုရင်အမှန်တန်ကိုမိန်တာစိတ်တရားအဲ့ဒါကိုပဲဂုံယူတာဝမ်းသာတယ်ဒါပေမဲ့အဲ့ဒါကြီးကတဖြည်းဖြည်းအရွယ်ရောက်လာတဲ့အခါဒီဗီဇကြီးကမကောင်းဘူးဆိုတော့နားလေလာနောက်ဒီကလေးဘွားကိုရတဲ့လောက်တရားလေးပါလေးမှတ်လာတော့တဖြည်းဖြည်းနားလေလာတယ်နောက်ဘုန်းတော်သာသနာ့ဘာဝင်ဆရာတော်ပြီးကိုရင်ဝင်တရားတွေအားထုတ်တော့ပို့ပြီးတည်သွားတယ်အဲ့ကြောင့်ဘုန်းဘွားအခုဘလို့ကလေးစားချေလဲဆိုတော့ဒါကလေးစားချေတဲ့စိတ်ကတော့ရှိသေးတယ်အဲ့ဒီကလေးစားချေတဲ့မတ်သက်ကိုပြောင်းလိုက်တယ်ဖဖုံးကဘလို့ကလေးစားချေလဲဆိုအရင်တော့ကကိုကိုသူတစ်ပါးကလူလိုပြောရင်တစ်ချက်ရရင်ကိုကနှစ်ချက်သုံးချက်လေးငါးချက်လောက်ထိတော့တကယ်ဆိုရင်အတိုးကတော်တော်များတယ်ပြန်လုတ်ချင်တယ်ပြန်လဲလုတ်ခဲ့တယ်ဖဖုံးတို့မကောင်းတယ်ဖဖုံးရအောင်နေချက်အခုကြတော့ဘလို့လုတ်လဲဆိုတော့ဒါကလေးစားချေတယ်ဘလို့ပုံစံချေလဲပြန်ရိုက်တဲ့ပုံစံနဲ့ပြန်ကလေးစားချေတာမဟုတ်ကိုကိုသူသူတို့ဘာကမကောင်းကြရင်ကိုကသူ့ဘုံမှာပို့ပြီးကောင်းအောင်နေပြလိုက်တယ်။နော်။ဘုံတော့အကောဒေနာဇီနေကောတယ်အတောင်တော်သာဓုနာဇီနေဇီနေကလေးလေးနဲ့ဒါနေနာတစ္ဆေနာလေးကဝါတိနေ။ဒါပဲဟောရတာရှိတယ်။မယံကြံတတ်တဲ့သူတွေကိုတဲ့နုညံ့တိမ်ဝင်မှုဖြင့်အနိုင်ယူရမယ်။ဒါပညာရှိသူတော်ကောင်းတွေကအနိုင်ယူခြင်း။လိညာလှဲ့ပြားတဲ့သူတွေကိုတစ္ဆာတရားနဲ့နိုင်ယူရမယ်။ဘာတဲ့လဲ။လိညာလဲပြားတတ်တဲ့သူတွေကိုဘာနဲ့နိုင်ယူရမလဲသစ္စာတရားနဲ့လေမယံကြံတတ်တဲ့သူတွေကိုနူးညံ့တိမ်မွေးမှုဖြင့်နိုင်ယူရတယ်ပြီးတော့တချို့တွေအရန်ကစေးနေတာတွေလောကမှာမြင်ဘူးလားတအားကစေးနေတာကိုယ့်ပစ္စည်းတွေဆိုသူများကပေးရမှာနှမျောတွန့်တူတဲ့သူတွေကိုကျတော့ပေးကမ်းခြင်းနဲ့နိုင်ယူရတယ်ဘာလဲလို့နှမျောတွန့်တူတဲ့သူတွေကိုဘာနဲ့နိုင်ယူမှာလဲပေးကမ်းခြင်းနဲ့နိုင်နော်အဲ့ဒါပညာရှိသူတော်ကောင်းတွေရဲ့အနိုင်ယူခြင်းဟုတ်ပြီလားအဲ့တော့ဖဖုံးကအရွယ်တိုက်တာအရင်တော့ကတော့မကောင်းတာကိုမကောင်းတာနဲ့အရွယ်ပြန်တိုက်တယ်အခုကျတော့အရွယ်တိုက်တယ်ဘုရားကလက်စားချေတယ်ဆိုတာကဖဖုံးကဒါမတ်သက်ပြောင်းလိုက်တာဒါနားလည်လွယ်အောင်ပြောရင်တော့ဘုရားအရက်စကားနဲ့ပြန်ပြောရင်တော့နားလည်လွယ်အောင်ပြောရင်ဘုရားကလက်စားချေတယ်ဘာလဲကလက်စားချေလဲဆိုတော့တမင်တက်တဲ့ကိုယ်စိတ်ကိုဆုံးမှပြီးတော့ကိုကိုကိုအရွယ်တိုက်တယ်အရင်တော့ကသူများကအရွယ်တိုက်တယ်အခုကျကိုကိုကိုအရွယ်တိုက်တယ်သူ့ကိုတောင်းပန်ခြင်းနဲ့စိတ်မရှိပေမဲ့လေကိုကမှန်နေတဲ့တန်းနဲ့တောင်းပန်နိုင်အောင်ကြိုးစားတယ်အဲကိုကိုကိုနှိမ့်ချကိုကိုကိုအရွယ်တိုက်ခြင်းတို့မျိုးအရင်တော့ကတော့ကိုမှန်နေဘယ်တော့မှမတောင်းပန်ကိုမှိုင်းတာတောင်းပန်နော်ဖဖုံးကအခုကျတော့ကိုမှန်နေလဲတောင်းပန်ရဲသွားတောင်းပန်နော်အဲဒါတွေကလည်းဆိုတော့ဘုံပြောသလိုတရားတွေနဲ့ပြည့်စက်ပြီးမှရလာတဲ့ရင့်ကျက်မှုတွေပါတရားတွေလည်းထပ်တည်အောင်လို့ဆိုတာနားလည်လာတဲ့အခါမှာဘုံဘောဟာဒီလိုမျိုးနေတယ်ကိုကမကောင်းကြံမကောင်းပြောတဲ့သူတွေကိုပို့ပြီးကိုကပို့ကောင်းပေးလိုက်တယ်ဒါပေမဲ့ဝန်ခံတယ်သူ့ဘုံမှာရောင်နှုံးပြည့်မေတ္တာတော့မထားနိုင်ဘူးမထားနိုင်ပေမဲ့ကိုနှိပ်ကွတဲ့အနေနဲ့ကိုကိုဆုံးမှကိုအရွက်တိုက်ပြီးတော့သူ့ကိုကိုယ်ဒေါသနဲ့လှုပ်တဲ့သူကိုလည်းဒေါသနဲ့တုတ်ပြန်ခြင်းနဲ့အဲ့ဒါကိုကိုယ်ဒေါသနဲ့တုတ်ပြန်ခြင်းနဲ့စိတ်ကိုအရွတ်တိုက်ပြီးတော့လူတုံးကအသိဉာဏ်နေစဉ်တော့ဒေါသနဲ့တုတ်ပြန်တယ်အခုဒေါသစိတ်ကိုတမင်စိတ်ပါတီဖြစ်စေမပါတာပုံများပါတယ်ပုံလည်းလင်းပြောရင်အဲ့ဒီပုံကဘောပို့ကောင်းပေးလိုက်တယ်ဒီလိုမျိုးလေ့ကျင့်ဒီလိုမျိုးလှုပ်ပါများများတဲ့ကဘာဖြစ်လာလဲဆိုတော့စိတ်ကရင်ပို့ပြီးရင်ကျက်သွားသဘောထားကြည့်သွားကိုယ်မကောင်းကြံတဲ့သူပြောရင်လည်းပြုံးနေတတ်တာပဲအရင်တော့ကိုယ်မကောင်းကြံမကောင်းပြောတာမြင်မင်းကဒေါသနဲ့ချက်ချင်းတုတ်ပြန်ဟိုကကိုယ်မကောင်းကြံရင်လည်းပြုံးနေတတ်တယ်ပြုံးတတ်သွားတယ်ရင့်ကျက်သွားတယ်ကိုယ်မကောင်းပြုံးနေရင်လည်းဒီပေါ်မှာဘာ feeling မှမရှိတော့ဘာခံစားချက်မှမရှိတော့ဒါပေမဲ့ရမ်းတာပြင်တော့ပြည့်ပြည့်စုံမှာပေါ့ဘုဘွားရမ်းတာမဟုတ်သေးတော့ရောင်းလုံးပြည့်တယ်လို့ဘုဘွားမပြောဘူးနော်အများကြီးရင့်ကျက်သွားတော့ပြောပြအဲ့ဆိုတော့ဘုန်းတော်မြတ်စွာဘုရားကလေးတိချေကဘာတဲ့ကာလပဲလို့ဘုရားအလောင်းတော်တွေနောက်ပွင့်မဲ့ဖရားတွေရောဖရားလောင်းတော်တိုင်းတည်ဘုန်းတော်ပါရမီတွေဖြည့်ကျင်တယ်ပေါ့လောင်းတော်ဘုရားပါရမီဆိုတာမြင့်မြတ်သူတို့ရဲ့ကျင့်စဉ်ပဲပါရမီဆိုတာဘာလဲလေမြင့်မြတ်သူတို့ရဲ့ကျင့်စဉ်အဲ့ဘုအဲ့ပါရမီဆိုတဲ့အဓိပ္ပာယ်ကနားလည်အောင်ထပ်ပြောရင်ဖြည့်စည်းပေးတာဘာလဲလို့
ဖြည့်ဆည်းပေးရတာဘာလို့မျိုးဆိုရဲ့အသေးပြရနားလဲအောင်ထပ်ပြောမြင့်မြတ်သူတွေကျင့်စဉ်ဟုတ်ပြီဘာလဲဆိုထပ်ပြီးတော့ထပ်ပြီးအသေးစိတ်ပြောရင်ဖြည့်ဆည်းရတာပေးဆက်ရတာဗျာထပ်ပြောရင်ဘာတယ်လဲအဲ့ရအဲ့ရပါရမီပဲအဖြည့်ခံအဖြည့်ခံနှလုံးသားတွေအဖြည့်ခံဘဝနော်ဖျားလောင်းတော့လေးတိကျေကဘာတသိန်းကာလဘယ်လိုဘုန်းတော်ကောရမမြတ်စွာဘုရားလောင်းတော့ဆိုရင်ဖြည့်ဆည်းပေးချက်ပေးဆက်ရတယ်ဖြည့်ဆည်းခဲ့ရတယ်နောက်ပိမဲ့အရေမတိယမြတ်စွာဘုရားလောင်းဆိုရင်ပူတော့များသေးတာ16တိကျေကဘာတသိန်းတော့ပါမီဖြည့်ရတာဘဝတိုင်းဖြည့်တာနော်အဲ့ကဘာတိုင်းတော့မှကဘာတော့မရမတွက်နိုင်အောင်ဖြည့်တာတည်တင်ချိန်တော့မှတုံညလုံးမ140ရှိတယ်ဘုရားလောင်းတွေကဒီလိုတွေပါရမီတွေဖြည့်ကျင်ပြီးတော့ပေးဆက်ခဲ့တာပြောရရင်အဲ့လိုပါရမီဖြည့်ကျင်တော့နှိတ်ကုမဲ့သူတွေအနိုင်ကျင့်မဲ့သူတွေပုံများတယ်တိခန့်လေးလောကလူတွေကပို့ရောက်မတတ်ဘူးလားပို့ဆိုတယ်နော်တီးခန့်တချို့ကမနိုင်လို့တီးခန့်တာရှိတယ်နိုင်ရင်လည်းတီးခန့်တာပို့ခတ်တယ်နော်မနိုင်လို့တီးခန့်တာလည်းတီးခန့်တော့တီးခန့်တာပဲပါရမီရအောင်ပြည့်မမြောက်ဘူးကောင်းတော့ကောင်းတယ်နိုင်နေရဲ့နဲ့ကိုယ့်တဲ့အင်အားနေတဲ့သူအနိုင်ကျင့်တော့ကိုကနိုင်ပါရဲ့နဲ့တီးခန့်ဖို့ကပါရမီပို့မြောက်တယ်ဗျာမလွယ်ဘူးဗျာတချို့ကတီးခန့်နေတီးခန့်နေငါတီးခန့်နေတာနော်ဗျာအမှန်ကိုကသူ့ကိုမနိုင်လို့တီးခန့်နေတာနိုင်ရင်ပြန်ချတာပြန်လှုပ်တာပြန်တုပ်ပြန်တာနော်အမှန်နိုင်နေရဲ့နဲ့တီးခန့်ဖို့ကပို့ခတ်ခဲ့ပါတယ်ဘုန်းတော်မြတ်စွာဘုရားအလောင်းတော်သိခန္ဓာအနိုင်ကျင့်ခန္ဓာဟိုဗုဒ္ဓတဲ့ငကားမြတ်ဘုရားတော်ကလည်းငကားပြီမှာနတ်ငကားတွေဆိုတော့လေကမကုံတွေအမြဲအမတန်များတယ်ငကားပြီမှာဥပုသ်ဆောင်လို့မရဘူးငကားပြီမှာဥပုသ်ဆောင်လို့မကောင်းဥပုသ်ဆောင်လို့မရတဲ့ခါကျတော့လူပြီကိုဆင်းအဲလူပြီကိုလာပြီးတော့မွေရောင်ဖန်ဆင်းပြီးတော့ဗုဒ္ဓတဲ့ငကားမင်းဟာဥပုသ်ဆောင်တာငကားပြီမှာဆိုကမကုံတွေထူပြောတဲ့အတွက်ဥပုသ်ဆောင်တဲ့ခါတိလတွေပြက်ပြက်သွားလို့ဆိုပြီးလူပြီမှာဥပုသ်လာဆောင်တာမန်နေချိုးပြီးတော့တာမန်မွေပေါ်စံလေးဖန်ဆင်းပြီးတော့လာနေတာအဲ့မှာမွေအလမန်ပြเสียပုံသားကြီးကတွေ့တော့အဲမွေအလမန်ပြเสียကြီးကတွေ့တော့သဘောကျပြီးတော့ဖန်ရိုးရိုးမွေအောင်ပြီလို့မျိုးစုံနှိပ်ဆက်တာပြီးတော့ခဏကိုတကောလုံးဆစ်ဆင်းညက်ညက်ကြည်နေအောင်ထုထောင်းပြီးသားအစိတ်တွေအန်ခိုင်းတာဒီငကားမင်းရမွေအောင်လေးဖန်ဆင်းတော့တိတ်တိတ်လေးဖြစ်နေတော့အဲ့မှာဖုန်းတို့ဖျားလောက်ဗူရီးတဲ့ငကားမင်းရမျက်လုံးမိတ်ထားတယ်မျက်လုံးမိတ်ထားဒေါသနဲ့ကြည်မိသွားမှဆိုပုံနာကဘာမှလှုပ်စားမလို့မျက်လုံးဒေါသမျက်လုံးနေနဲ့တစ်ချက်ကြည့်ရတယ်အဲ့ဒီပုံနာပြကြသွားမှာသူ့တီလာပြတ်မှာဆိုလို့ခန္တီသူ့ရဲ့တီးခန့်ခြင်းပါရမီမြောက်အောင်ဖះမြန်မြန်ဖြစ်မှာကဒီတတ္တဝါတွေကိုမြန်မြန်ကဲနိုင်မှာတရားတွေပြဟောပြပေးနိုင်မှာဆိုတော့မေတ္တာနဲ့ဒီရည်ရွယ်ချက်နဲ့တီးခန့်တာနိုင်ရဲ့နဲ့တီးခန့်ခဲ့တာပြောရရင်ဖုန်းတို့ဖះလောင်းနေတာဖြစ်စည်းခဲ့တာတွေသူတို့ဘာအနိုင်ကျင့်နှိမ့်ဆက်ခံခဲ့ရတာတွေကြီးပဲဟုတ်ပြီအဲ့ဒါတွေဖြတ်တမ်းပြီးပါဖြစ်တော့အကွာအကျွတ်တည်မယူဘူးဖြစ်စီဖြစ်စီပေးဆက်ပေးဆက်တာတွေများတော့နောက်ဘောနောက်ဆုံးဘောတော့ဖရာအလောင်းကြီးဖရာဖြစ်တယ်ရဟန္တာတွေတချို့အကတာဝကတွေအကတာဝကမဟာတာဝကပကတိတာဝကအစဉ်စဉ်ဖြစ်ကုန်နိဗ္ဗာန်ရောက်ကုန်တာဘုန်းဘုန်းတို့လည်းသူတို့ဘာနိုင်ကျင့်ခံတာတွေရှိအခုချိန်ဒီဘုန်းဘုန်းတို့လည်းနိုင်ကျင့်ခံတာပဲမဟာပုဒ်တော်ကျောက်ဘုန်းကြီးငငယ်လေးရှိသေးတာပဲဆိုပြီးတော့ဝိုင်းနွာတာဗျာနော်အဲတကယ်ကြည်ညိုတဲ့သူတွေလည်းရှိသလိုဟာလူတွေထဲမှာဘုန်းကြီးတွေထဲမှာနှိတ်ကုတ်တာတွေအများကြီးကြုံရတယ်ဒါပေါ်လေးလေးပြောရင်ကိုယ့်ကိုကူညီခံရတာအတော်ရှားပါတယ်ဘဘုံတော်တော်များများအနိုင်ကျင့်ခံရတာဒီပဲဘဘုံကငယ်တယ်ဆိုပြီးတော့လေအဲအဲ့လိုပေါ့နော်ဝါလည်းငယ်တယ်တက်လည်းငယ်တယ်ဆိုပြီးမျိုးမျိုးပေါ့ဗျာထားပါတော့ဒါပေမဲ့အဲ့ဒါဘုံပြောသလိုလောကီအမြင်နဲ့မကြည့်နဲ့လောကုတ္တရာအမြင်နဲ့ကြည့်ကောင်းတယ်ပေးဆက်ပေးဆက်ခွန်းလွန်ခွန်းလွန်ရင်ကျက်မှုတွေပို့ပြလာမယ်ပါရမီတွေပုံမြောက်လာတယ်အကျွေးတွေပူပူကျေလာမယ်နိဗ္ဗာန်နဲ့ပုံပုံနီးလာမယ်ပေါ့နော်အဲဟာတန်တရားတွေကဒီလိုပါပဲအဲမနေ့ပြန်မြန်မြန်ရောက်ကြရင်တော့မြန်မြန်ပူပေးဆက်ရတယ်ဘဘောတော့ဒီဘောကတတ်နိုင်ဆိုလူပြီမှာနောက်ဆုံးပဲဆိုတဲ့စိတ်နဲ့နေတယ်အဲ့ဒီအတွက်ဘဘောလုတ်ခဲ့တဲ့အကျွေးတွေကိုဘဘောဒီဘောကတတ်နိုင်ဆိုအခြေဆက်ပါမယ်လူပြီကိုဘယ်တော့မှပြတ်မလာတော့ပြန်လာခြင်းစိတ်လည်းမရှိဘူးဒီကတရားနာပြည့်တဲ့တည်းရောလူပြီလာခြင်းကြသေးလားအွန်လိုင်းရောက်ပြီတယ်နော်ဒါလူပြီဘလောက်ကောင်းနေလဲလူပြီကိုယ်တွေတည့်ရတဲ့အချိန်မှာဒီကရမတွေဦးကြုံနေရတာလူပြီမှာနော်ဒီလောက်ဆိုးနေဒါမြန်မာနိုင်ငံမို့လို့ဒီစကားပြောနေတော့မဟုတ်သေးဘူးအမေရိကန်မှာတွားနေလဲဒီအမေရိကန်မှာတွားနေနေဟိုဥရောပနိုင်ငံတွေမှာတွားနေနေကြားတဲ့နေရာတွားကြားတဲ့နေရာနေကြခန္ဓာရှိရင်တော့ဒုက္ခရှိမြန်မာပြည်ကတော့အခုပိုထင်ရှားတာပေါ့ဒုက္ခလေးနော်အဲဒါဆိုတော့ဒီကရမများကဒါဒီလိုနှလုံးသွင်းပြီးတော့ဘယ်တန်တန်ဆုံးသိခံပါပြီးတော့လောကကြီးကိုညီငွေအောင်နိဗ္ဗာန်အောင်မြင်မြင်ရောက်ချင်အောင်သ
သူတို့တွေငါ့ကိုပါရမီဖြည့်ပေးနေတာပဲလို့ပဲနှလုံးသွင်းပြီးတော့အတတ်နိုင်ဆုံးရံဝရံနဲ့မတုံနေမိအောင်စူးစမ်းတီးခံပြီးနေကြပါလို့ဘုဘောကဖြေကြပေးပါတယ်။နိဗ္ဗာန်မြေမြေရောက်ချင်တယ်ဆိုရင်ပေါ့နိဗ္ဗာန်မြောက်ချင်လို့ဆိုရင်တော့ကိုယ်တော်ပေါ့ဟုတ်ပြီနော်။နောင်မေကွန်ကယုတ်သေးစွာမေးလျှောက်ပါသည်ဗျာတဲ့စိတ်ထားကောင်းအောင်ဘလို့လေ့ကျင့်ရပါမလဲဗျာတဲ့ဖျားတူရတို့ကပြပမှာကြောင်းတက်နေတဲ့တူရတို့ကြောင်းသားတွေပါဗျာတဲ့နော်ကြောင်းသားတွေပါအခုစာတော်ဖျားရဲ့တရားကိုတူရတို့တငယ်ချင်းတယောက်ကလှမ်းအတိပေးတာနဲ့တူရတို့ဒါတငယ်ချင်းတွေစုပြီးတော့အပတ်စင်တိုင်းနေပါအပတ်စင်တိုင်းတော့မဟုတ်ပေမဲ့အပတ်စင်တိုင်းနေပါနာကြနေပါလေဗျာတဲ့တရားတို့ပြပနိုင်ငယ်တွေမှာကြောင်းတက်တဲ့အခါတရားတို့တည်ခြင်းနဲ့တရားသမားတွေကိုအချင်းချင်းဆွေးနွေးကြပြောကြရင်းနဲ့ဆောတော်ဗျာတရားတွေနားရတဲ့အတွက်စိတ်ထဲမှာရှင်းလင်းပဝင်ကြလာပါလေဗျာစိတ်ထားကောင်းအောင်ဘလို့လောက်အောင်လဲဆိုတာလေးထပ်ပြီးတည်ခြင်းလို့ထပ်ပြီးမေ့လျှောက်ပါတယ်ဗျာဟုတ်ပြီနော်ဇလုံးလေးတွေကနည်းနည်းမှားနေတော့ဟုတ်ပြီပြပရောက်ကြောင်းသားတွေလူငယ်တွေဘဝတရားနာတော့ဝမ်းသာတယ်ဘုံတရားနာတာလူငယ်တွေရှားတယ်ဗျာနော်ဘာလို့လူငယ်တွေနာတဲ့ကဘဘုံကလူငယ်တွေနားလေလို့အောင်တော့ဘဘုံဟောတဲ့တရားတွေမှာတော့ပြည့်စုံအောင်တော့ဟောတယ်ဒါပေမဲ့အဓိကအပြည့်တရားကျင့်တဲ့သူတွေယောဂီတွေအတွက်ယောဂီဆိုတာလေလူငယ်တွေကျင့်တာရှားတာဟုတ်လူကြီးတွေလူကြီးတိုင်းတော့တော့မကျင့်သေးဘူးနော်အာလူကြီးအများစုပေါ့ဗျာအဲကြတော့ဘဘုံရဲ့တရားလူငယ်တွေနားတယ်ဆိုတော့ဝမ်းသာတယ်နော်ဒါတို့ပါနောက်လည်းတည်ကျင်တာရှိဘဘုံမေးလျှောက်လို့ရတယ်စာပူပြီးမေးလျှောက်ဘုံဖြေပေးမယ်အခုလဲစိတ်ထားကောင်းအောင်ဘယ်လိုလေ့ကျင့်ရမလဲစိတ်ထားလှအောင်ဘယ်လိုလေ့ကျင့်မလဲစိတ်ထားကောင်းဘုန်းတို့လောကလူတွေဟာဥပမာပေါ့တချို့အရန်ချောတဲ့သူတွေတချို့မွေးရပါချောတယ်တချို့ကြလည်းပြင်ဆင်လိုက်လို့ချောတယ်စသဖြင့်ချောမော့လောက်ပါတဲ့သူတွေကိုမြင်အားကြတဲ့စိတ်ဖြစ်ကြတယ်နော်ငါလည်းသူ့လိုချောကျင်လိုက်တာငါလည်းသူ့လိုလှကျင်လိုက်တာဘလို့တချို့ဆိုရင်မွေးရပါဘူးပါရမီကောင်းတော့ချောမောလာပါတာလေအဲအခုကတော့ဤပညာတွေတိုးတက်လာတော့ဤပညာတွေနဲ့လည်းမချောချောအောင်ပြင်ကြရဘလို့ပဲဖြစ်ဖြစ်ချောတဲ့သူမြင်အားကြတယ်လှတဲ့သူမြင်ရုပ်ရချောမောလာပါတဲ့သူတွေမြင်အားကြတယ်နှစ်သက်ကြတယ်သူသူ့လိုချောခြင်းနဲ့မင်းသားမင်းသမီးတွေချောမောတာမြင်သူတို့လိုလှခြင်းနဲ့စိတ်ထားလှတဲ့သူတွေကိုမြင်တဲ့အခါကျတော့ငါလည်းသူတို့လိုစိတ်ထားကောင်းခြင်းလိုက်တာစိတ်ထားလှခြင်းလိုက်တာဆိုရယ်စိတ်ဖြစ်တာအမတန်ရှာတယ်နော်ရုပ်လာတဲ့သူတွေမြင်တော့ငါလည်းသူ့လိုလှချင်လိုက်တာစိတ်လာတဲ့သူတွေမြင်တော့ငါလည်းသူ့လိုလှချင်လိုက်တာငါလည်းသူ့လိုလှအောင်ကြိုးစားမယ်ဆိုရင်စိတ်တော်တော်ကိုနော်ဒါတော်တော်ကြီးကိုတော်တော်ကြီးဖြစ်တော့ဖြစ်ခဲ့ပါပဲမရှိတော့ပါပဲအခုဒီမှာចောင်းသားလေးတွေဖြစ်ပြီးပုံပုံမေးတယ်နော်မေးလျှောက်တယ်စိတ်ထားကောင်းအောင်ဘယ်လိုလေ့ကျင့်ရမလဲဗျာကောင်းတယ်ဗျာကောင်းတယ်စိတ်ထားလှအောင်လीရုပ်လာတဲ့သူတွေမြင်အာကြအတူယူမိတယ်လို့စိတ်လှတဲ့သူတွေမြင်လည်းအာကြအတူယူနိုင်ပါစေကိုယ်စိတ်ကိုလှအောင်ဘယ်လိုလုပ်ရမလဲဆိုတော့ဘုန်းတော်စာလို့ပြောတော့ယောနိတော်မနဲ့တိကာရလို့ခေါ်တာပေါ့တာတာတို့မိမိတို့ဒီကလေးတွေနားလဲအောင်ပြောရင်တော့ကိုယ့်ရဲ့စိတ်နှလုံးသွင်းနေဆိုင်တော့ပေါ့နော်ကိုယ့်ရဲ့စိတ်ကိုယ့်ကိုယ်ကိုလေ့ကျင့်ရတော့ပေါ့အေးစိတ်ထားလှအောင်ဘယ်လိုလေ့ကျင့်ရမလဲဆိုတော့အေးလောကလူတွေအနေနဲ့ကြည့်မယ်ဆိုရင်လေဥပမာဒီကလေးတယောက်ပေါ့ကျောင်းသားလေးတွေတယောက်ဥပမာဒီကဘဘုတ်မေးတဲ့ online ကလေးတွေပဲမေးပါမယ်အခုမေးတဲ့ကျောင်းသားကျောင်းသူတွေသာအဲဟာဒီကလေးဒီကမလေးတို့ကိုတတမမီတို့ကိုသူတို့ဘာတွေကလက်ဆောင်တွေပေးရင်မပြောဘူးလားပြောတယ်ဖေဖေမေမေတို့ကိုယ့်ရဲ့ဖေဖေမေမေတွေတကယ်ချင်းနေကိုယ့်ရဲ့မွေးနေ့မှာဘယ်ဒီပရင်ဆန်တွေတချို့တော့ဟော surprise လုပ်တယ်ကျောတမ္မကြီးမားတဲ့ပစ္စည်းရဲ့ဘေးရင်မပြောကြဘူးလားပြောကြရတယ်เนาะလက်ဆောင်ပစ္စည်းရရင်ပြောတာပေါ့တမ္မကြီးရဲ့ပစ္စည်းကိုလိုချင်တဲ့ပစ္စည်းပို့တော့ပြောသေးဟုတ်ပြီအဲ့ဒါတကယ်ဟာလीကိုလိုချင်တာလေးရတဲ့ကလက်ဆောင်ပစ္စည်းတွေရတဲ့ကပြောတယ်ပို့လို့လည်းပြောတယ်ဟိုငငယ်ရဖေဖေမေမေတွေအပြင်ကပြန်လာမုတ်ပါလိုင်းလို့ပြောတာเนาะအာဘာမှအောင်မလဲအထူးမေးမနေနဲ့မဟုတ်ပဲခဲ့ပဲမှားတာလीဒီဟောတော့ကလေးတွေอ่ะเนาะမိဘတွေလူကြီးတွေအိမ်ရပြန်လာเนาะအပြင်ရပြန်လာခေရပြန်လာရင်မဟုတ်ပဲခဲ့ဘူးမဟုတ်လေးဝယ်ခဲ့ရင်အခုမှပြောလို့မစုံเนาะဒီလိုဖြစ်တာတပြေပြေအရွယ်ရောက်လာတော့မဟုတ်လောက်နေမရတော့
အဲကြတော့လက်ဆောင်ပစ္စည်းကောင်းတာတွေလိုချင်ကြတယ်ပေါ့အဲတော့ဘယ်လိုလဲအခုကိစ္စရင်ဖုန်းတို့ဘာလို့ပေါ့တမူကြီးပစ္စည်းတွေအဲတော့နောက်ပိုင်းတချို့လို surprise တွေကားတွေဘာတွေဖြစ်လာတော့ပစ္စည်းတွေကောင်းတယ်တကယ်တမ်းကျတော့လေရတဲ့သူထက်ပေးတဲ့သူကပိုပျော်စရာကောင်းတာဗျာသိလားနော်ကိုလိုချင်တာလေးရလိုက်ရင်ပျော်တယ်အဲ့ဒီပျော်ခြင်းထက်ပေးလိုက်တယ်ပေးလိုက်ရတဲ့သူကကိုယ့်ရဲ့ပေးဆက်လိုက်တဲ့သူအစဉ်ပြေပြီးအရန်ပျော်သွားရင်နှစ်ဆမကဘူးပြောတာပေးဆက်ခြင်းရဲ့ပီတိကတကယ်ပေးဘူးမှသိပါကိုပေးလိုက်လို့ကိုလူလိုက်လို့ကိုကိုညူလိုက်လို့အဲ့ဒီသူတစ်ဖက်သားအရန်ပျော်ပြီးစိတ်ချမ်းသာသွားရင်အရန်ပျော်ရတာဒါပေမဲ့အလူတွေအများစုကငါအတွက်ဆိုတဲ့အတ္တတွေနဲ့ပဲနေနေတဲ့သူတွေဖြစ်တယ်ကို့အတွက်ပဲလူချင်းစိတ်တွေနဲ့နေနေတဲ့သူတွေကရဖို့လောက်ပဲတွေးနေတဲ့သူတွေကတော့ကိုရတာအပျော်ဆုံးလို့ထင်တာပေးလိုက်ရတဲ့သူကပိုပျော်တယ်ဆိုတာကစိတ်ထားမြင့်မြတ်တဲ့သူတွေပေးဘူးတဲ့သူတွေခံစားဘူးဟုတ်ပြီနော်အဲ့လိုပဲစိတ်ထားကောင်းအောင်ဘယ်လိုလေ့ကျင့်ရမလဲဆိုတော့အဲ့လိုပဲမြင့်မြတ်တဲ့စိတ်တွေသူလိုမွေးမြူပါမယ်ပိဆက်ခြင်းနှလုံးသားတွေအကောင်းလေ့ကျင့်ရမယ်တတ်တာမြင်ပါနော်ကိုယ်တငယ်ချင်းတွေဒုက္ခရောက်တဲ့ကိုယ်ပတ်ဝန်းကျင်နိုင်တယ်လောက်ကူညီပေးလဲအဲ့ပိဆက်လိုက်ရတဲ့ဟာကိုယ့်ကိုယ်ကိုယုံကြည်မှုပိုရှိလာတယ်ကိုယ်ရောကိုယ်ပါတွေတောက်ပလာတယ်ရုတ်ချောတာတစ်ခုလေစိတ်လှလိုက်တာနဲ့ရုတ်ကကြက်တည်လို့လို့ရှိရဘလောက်ချောချောတချို့ကစိတ်ထားမပုတ်ရင်အဲ့ဒီမရှိဘူးညနေအကြည်တက်လို့ခေါ်တာပေါ့အကြည်တက်လူချစ်လူခင်နဲ့တည်ချစ်လာကိုယ်စိတ်ကကောင်းရင်စုပ်ကစိတ်ကြည်ရုပ်ကကြည်တယ်ကိုယ်ပတ်ဝန်းကျင်ဟာသူတွေကိုယ်တဖြည်းဖြည်းနဲ့တည်ရဲစအကုန်လုံးချစ်တယ်မျက်နှာလာတာပေါ့နော်အကြောတော့ကိုယ်ပတ်ဝန်းကျင်မှာနိုင်တယ်လို့တတ်နိုင်ဆိုကိုညီပေးပံ့ပိုးပေးကိုအပေါင်းတဲ့တငယ်ချင်းတွေဘူးဘူးဖြစ်ဖြစ်ကာယကံမေတ္တာမေတ္တာစိတ်ထဲနဲ့ပွားနေုံနဲ့မရောကာယကံနဲ့လို့တယ်ဝစီကံနဲ့လို့တယ်နှုတ်နဲ့လည်းနှုတ်ဆောင်မှချင်းကိုယ်ဆောင်မှချင်းနဲ့ကိုညီကိုကိုကိုစိတ်ထားကောင်းအောင်လေ့ကျင့်ပေးဆက်ခြင်းနှလုံးသားတွေများပရာဟိတာစိတ်တယ်ကိုကျိုးမဖတ်တဲ့ပရာဟိတာကိုပြောတချို့ကပရာဟိတာအကြောင်းပြပြီးကိုကျိုးဖတ်တာတွေလည်းရှိတယ်ဗျလောကကြီးကလည်းမာယာများလိုက်တာအခုခေတ်ကကိုကျိုးမဖတ်တဲ့ပရာဟိတာစိတ်ထားတွေများမွေးမြူကိုကျိုးမဖတ်ပရာဟိတာစိတ်ထားရှိတဲ့ပုံကိုယ်တွေအကြောင်းတွေကိုလေးလာစာရီဖက်လောကမှာအကောင်းဆုံးပရိသတ်တို့မှာတော့ဗုဒ္ဓပေါ့ဘုံနဲ့ဗုဒ္ဓအကြောင်းဘုံစောစောပြောတယ်လေးတိကျေကဘာတိကာလပဲလို့ဘုံတို့ဗုဒ္ဓဘလိုတွေပါရမီတွေဖြစ်ကျင်စေဖို့ကလည်းဘုရားအလောင်းလေးလာခြင်းနော်ဒါတွေလေးလာပါများဖတ်ပါများရင်လည်းဘုံတို့ဟိုဟာနှလုံးသားမိတူဖြစ်လာတာပေါ့ copy ကိုရင်းကိုရင်းနဲ့ခြေထဲမှာတဖြည်းဖြည်းကိန်းလာသူတို့ကအားကြတဲ့စိတ်တွေအတူယူခြင်းနဲ့စိတ်တွေဖြစ်လာဖြစ်လာရင်ဘာလို့လဲချက်ချင်းလေးကျင့်အဲ့စိတ်ဖြစ်ုံနဲ့ရက်မနေနဲ့ချက်ချင်းလို့ကောင်းတဲ့စိတ်တွေကကိုယ့်ကိုလေ့ကျင့်ပေးရတယ်ဒီတိုင်းအလိုလိုအော်တိုမွေးလာပါကောင်းလာတဲ့သူမရှိဘူးနော်မွေးလာပါမွေးရပါကောင်းတဲ့သူပြည့်စုံတဲ့သူဘယ်သူမှမရှိဘူးဖះအလောင်းတော်မပြည့်စုံမွေးရပါဖះပြင်မှာပြည့်စုံသွားတာနော်တောင်းမဲ့လူတဲ့တာလုံနဲ့အစွမ်းနေတာလုံနဲ့အရေးချင်းနေရှိကောင်းရှိမယ်ဒါပေမဲ့ဖះအလောင်းတော်မွေးခြင်းဘယ်သူမှမပြည့်စုံဖះဖြစ်အောင်တော့သူစူးစမ်းဟုတ်ပြီနော်အဖေဖုန်းတို့လည်းဒီလိုပဲကိုအားနေချက်ကိုရှာပြင်ရတာအဲ့လိုပြင်နေတယ်ပဲကိုစိတ်ဓာတ်မြင့်မြတ်လာတယ်တရားတရားမမီးတွေနော်လိုင်းရလည်းမကောင်းထင်တယ်နော်ကြားရလားလိုင်းပြန်ပေါ့နော်ညအွန်လိုင်းတရားနာပြင်တဲ့တွေကြားရလားဗျာပြစ်ဆက်ခြင်းနှလုံးသားတွေမြောက်မွေးမြူကြပြစ်ဆက်ခြင်းနှလုံးသားဥပမာဖေဖုန်းရဲ့မကောင်းတဲ့စိတ်လေးနည်းနည်းပြောပြအောင်နော်ဘဘောတော့ပုံဝင်လင်းလင်းတမားဆိုတော့လေကိုကောင်းတာတွေပဲပြောကိုမှကောင်းခဲ့တာတွေလည်းဘဘောတင်ကန်းစာယူလို့ရအောင်နည်းနည်းပြောပြရင်အင်းဘဘောရိတ်တာတစ်ခုမှာပေါ့ဗျာဘဘောကိုရင်ဘွားတော့ကလေရိတ်တာတစ်ခုရိတ်တာနမေတော့မပြောတော့ပေါ့ဘဘောကိုရင်ဘွားတော့ကအဲ့ဒီရိတ်တာတစ်ခုမှာဘဘောတရားအထုတ်တဲ့ပေါ့ဘဘောရိတ်တာမျိုးစုံသွားတာရောမြန်မာပြည်နဲ့ရိတ်တာမျိုးစုံလိုက်အထုတ်နီးရအကုန်လိုက်ယူတာလေဒီမာစီမုတ်ကဖောက်တဲ့ကိုစောလုံးကန်ဒီအကုန်ရောက်တယ်နိမန်နေမှာအကုန်သိကျင်တဲ့စိတ်ရှိတယ်။အဲ့လိုမျိုးတွေလေးလာခဲ့ခြင်းရဲ့အာသာချက်ကအခုဖို့ဖို့ဘာမင်းမဖြစ်နေတာဒါတွေလည်းပါတယ်။နီအာလုံးလေးလာတယ်။ကိုယ်တိုင်လည်းကျင့်တယ်။စာတွေလည်းအများကြီးဖတ်တယ်။လက်တွေ့တွေလည်းအများကြီးကျင့်တယ်။အဲ့ကြောင့်တော့ရှုတော်မျိုးစုံကတုံ့တက်နိုင်သွားတယ်အမြင်မကျင်းတော့ဘူးပေါ့။ကဲဒါ။အဲ့ဖို့ဖို့ငယ်ငယ်ရိတ်တာမျိုးစုံဝင်နေရိတ်တာတစ်ခုမှာကိုရင်ဘွားတော်ကအဲ့မှာတရားထုတ်တော်ဗျာ။ဘာဖြစ်လဲဆိုတော့ဆုံးလူရှင်ကလှူတယ်ဥပမာပေါ့ဆံငါးသိန်းလှူတယ်ဆံငါးသိန်းကြတယ်သိန်း30ကြတယ်ထားချက်တဲ့သူတွေက10သိန်းဘုလောက်ပဲချက်တယ်10သိန်းပန့်ရချက်တဲ့သူက10သိန်းချက်အဲဘလို့ဖြစ်ပဲဘုရားမြန်မာပြည်ရဲ့အနေထားပို့ဝင်လေးလေးပြောရင်ဆုံးလူရှင်ကသိန်း30လှူတယ်
ဥပမာဥပမာနော်ဈေးဝယ်တဲ့သူကဘတ်တယ်ချက်တဲ့သူကဘတ်တယ်ပိုင်ပိုင်နဲ့ယောဂီကတကယ်စားတဲ့ခါကျတော့မသေးုံတမယ်ဖြစ်သွားအဲ့ဒါကိုအရာဒီတက်ဆိုင်တာပုံကိုတွေကလည်းလိုက်ရောက်စစ်စစ်ကြီးကြပ်မှုမရှိဘူးသူတပည့်ဆရာတော်ကလည်းသူဆရာတော်ဝိုင်းအောင်တော့ပြည့်စုံတော့ဗောဗျာနောက်ဝိုင်းနေရအဆင်မပြေဘူးဘုံရတာအာဘုံတို့အဲ့မှာနေတော့ဒီကစွန်ရွက်ကြော်ဆိုင်တဲတောင်တရှက်ရှက်ပါအဆင်မပြေဘူးအရာသာမရှိရဲ့ပြင်တဲတောင်ပါလာညစ်ပတ်တယ်ပြင်းပြီးတော့ချက်တာအာဂျေတာမနေပြီးစိတ်ထားပြီးပုတ်လိုက်တာဟင်းနေရလဲဘာမှလည်းမသိဘူးအာတော်တော်ကိုညတိညက်ပတ်ပြီးရင်ပြီးတော့ချက်တဲ့အရာတွေဝတ်စာတွေကြာနေပြီတော်တော်ဆိုးပါအဲ့ရိတ်တာကနာမည်ကြီးပြဘုန်းတော်နာမည်တော့အခုပြောတော့ပေါ့အဲ့ဩဇာကောင်းတာအစွန်းအကြောင်းစွန်းစားကြောင်းမှာဆရာတော်လဲလာစားတယ်နိုင်ကဘုန်းကြီးလဲအဲ့စွန်းစားကြောင်းမှာလာဖုံးတယ်ယောဂီတွေဘလို့စားလဲမျက်လုံးတစ်ချက်တောင်မလဲမကြည့်ဆရာတော်ကတော့အိန္ဒြေတခွဲသားနဲ့စက်ခုံတည်းအပြည့်နဲ့အဲသူကြွလာတယ်သူ့ဘိုင်းမှာသူဖုံးပြန်သွားတယ်သူ့ဘိုင်းကတော့ပြည့်စုံပူရှမ်းနေတာဒီမှာကိုရင်လေးတွေအိုစင်းလေးတွေယောဂီတွေဘလို့ဖြစ်နေဝတ်စာလောက်တော့အစိမ့်မရှိရဟာစားနေရတယ်သူမသိဘူးစိတ်လည်းဝင်စားစားတော့ပြစ်မာတာပြစ်တင်တာတော့မဟုတ်ဘူးဖဖအဲ့အတင်ငန်းစာယူတယ်ဖဖငငယ်ကဖဖကဖဖဟောတဲ့တရားတွေကဖဖကြင့်ပြီးတဲ့တရားတွေဟောတာနော်ဖဖမကြင့်နိုင်သေးတဲ့တရားတွေဖဖမဟုတ်ဘူးဖဖတော်တော်များများကိုမလုပ်တဲ့အဟာတွေကိုမလုပ်နိုင်တဲ့အတန်ကောင်းခဲ့တာဖဖအဲ့လိုမဟုတ်ကိုကြင့်ပြီးသားတရားကြင့်ခဲ့တဲ့တရားတွေဖဖပြန်ပြီးလက်ဆက်ခံနေတာဖဖပြောနေတယ်ဖဖရဲ့အဆုံးမလေးတခုရှိရပါလေသူတစ်ပါးအားနဲ့ချက်ဒီပါလေမိမိအတွက်တင်ငန်းစာဒါဖဖအမြဲဟောနေတယ်ဘုံဘုံကိုလည်းလက်တွေ့ကျင့်ခဲ့တယ်အဲ့ဒါတွေဘုံဘုံမြင်တော့ဘုံသာကိုရင်ဘောကတော့ဘုံဘုံလည်းမျိုးမကြောက်စားတာကြီးကတော်တော်ဆုပ်တော်တော်ဆိုးတယ်တော်တော်ကြီးမများတက်တက်ဘုံဘုံတော်မစားနိုင်တဲတွေပါပါတော့ပူဆိုးသေးဒါတချို့တော့လူစပင်မွေးတော်အထွေးလိုက်ပါလာတယ်ရှိသေးဗျာတော်တော်ဆိုးဆိုးဗျာကဲတာအဲ့ဒါဘုံဘုံကအဲ့ဒီဆရာတော်တွေကြည်ပြီးတော့ငါကြည်လိုက်ရိတ်တော်ဘုံဘုံတော်အစီအစဉ်တော့မရှိဘူးရွယ်ချက်တော့မရှိဘူးအကယ်၍များငါခေါင်းဆောင်နေရသူတို့လိုအကြီးဖြစ်လာရင်တော့ငါတို့လိုမနေဘူးနော်ငါတို့လိုအကြီးဖြစ်လာရင်တော့ယောဂီတရားစကံဖွင့်ရမယ်ဖြစ်ဖြစ်ကိုတပည့်တွေဖြစ်မယ်ဖြစ်ဖြစ်အတတ်နိုင်ဆုံးနော်လက်ကြည့်ပေးမယ်သူတို့ကိုကိုကတင်ခန်းစာယူလိုက်သူတို့ရဲ့အားနဲ့ချက်ကိုကိုကတင်ခန်းစာယူလိုက်သူတို့ကိုပြစ်တင်မနေတော့ကဲထားအခုလည်းပေါ်ပေါ်ဘယ်မှာပဲဖြစ်ဖြစ်နော်တရားစကံတိုင်းမှာယောဂီတွေစားယူမှာပေါ်ပေါ်ဆုံးပုံတာဒေတာလိုက်ကြည့်ကြည့်နော်ယောဂီတွေစားတာလိုက်ကြည့်တယ်အဲ့လိုကိုရင်လေးတွေအခုဒီမှာဆိုရင်လည်းနော်ဗမာဖြစ်ဖြစ်ကျောင်းမှာအဲ့လိုပေါ့အငယ်တွေဖုံးတာကိုလိုက်ကြည့်ပေးတယ်မေတ္တာပေါ့ကာယကံမေတ္တာဝစီကံမေတ္တာကြည့်ပေးပြီးမှဖုံးတော့ဖုံးတယ်အဲ့ရသူတစ်ပါးအားနဲ့ချက်ကဖုံးလို့တင်ကန်းစာဖြစ်ဖုံးယူတာကဲဒါဖုံးဖုံးပြောခြင်းရဲ့ point ကဒီလိုမျိုးဖုံးဖုံးတို့မှာနေ့တိုင်းအာဟာရမပြည့်ဝတဲ့အတွက်တရားထုတ်လို့လည်းမကောင်းဘူးဗျာအဲ့ဒါပေါ့ဒီဟိတ်တာကပြန်တော့မယ်ဆိုရစိတ်ခဏခဏဖြစ်တယ်အပြန်ဝကံကြီးလှုပ်ပြန်တော့လဲဝါဆိုရမှာနဲ့ဖြစ်နေတော့အဲ့လိုခက်ခဲနေတာကဲထားဒီချိန်ဒီမှာတည့်ရကြတော့သုံးတကာဓမ္မကြီးကထူးထူးခြားခြားရိတ်တော်မချက်ခိုင်းမင်းနဲ့ရိတ်တော်မချက်ခိုင်းမင်းနဲ့တို့ဘောက်တို့ကျောင်းရိတ်တော်ဟင်းနေအိုးကြီးအိုးငယ်နဲ့ချက်ပြီးတဲလာတာတဲလာပြီးတို့ကိုယ်တိုင်ယောဂီတွေကိုလောင်းတာဟာအဲ့ဒီရိတ်တော်မှာနှစ်လအာထုတ်တာငငယ်ပြက်ပြက်လူလဲနော်အကောယောဂီတွေအားလုံးနားတွေတော့ဦးတယ်လေထွက်တယ်ဒီလောက်အာနေပြီးတော့အဆင်မပြေတဲ့အချိန်မှာအဲ့ဒီအလူရှင်တွေကအဲ့နှစ်လအထုတ်တဲ့အဲ့ရိတ်တာမှာထူးထူးခြားခြားလာပြီးတော့လှူလိုက်တဲ့အခါကျတော့ဒါဥပမာဘုန်းတို့ဖဖကအဲ့တော့ကိုရင်ရှိသေးတော့ကိုရင်ကြီးဝိုင်းမှာထိုင်တော့ပေါ့နော်ဘုန်းတို့ဆုံးဝိုင်းမှာဥပမာပေါ့ဗျာဒါချက်တာပေါ့နော်အဲ့ဒီကချက်တာဟင်းပေါ့ဟင်းကိုလည်းတေးချာချာလေးဖဖရရလေးသူတို့ကချက်ထားတော့ငါးပါးဆိုရင်ချက်တာဟင်းငါးတို့ပေါ့အသုံးကြီးတွေငါးတို့အင်းဒီအနှစ်တွေပါနေနဲ့လို့ခြားတာပဲ။ဘာဖြစ်ဖြစ်ငတ်နေပြီဗျလူလိုပြောရင်နော်။ဘုန်းတော်အဲ့လိုတဝဲစကားပြောရင်တော့ငတ်တယ်ပြောတာ။တဝဲတွေကဘိုက်ဆိုင်ရင်လည်းငတ်တယ်လို့တော့နော်။ပြီးတော့သမင်းငတ်တယ်လို့တော့သမင်းစားတယ်လို့မတော့ဘူးနော်။ဘုန်းတော်မြန်မာရတော့တော့ရေစားတယ်ဆိုရင်တော့သူကရေငတ်တယ်လို့တော့နော်။တဝဲတွေကမှသမင်းလည်းသမင်းငတ်တယ်လို့တော့နော်။သမင်းစားတယ်လို့မတော့ဘူး။ကဲထားအခုလည်းဘုရားဒါပို့လေးလေးထပ်ပြောရင်ဘုန်းတို့မှာဟိုမှာစားမဲ့တောင်းမဲ့ပုံစံဖြစ်နေတာရိတ်တာမှာအစင်မပြေဘူးအစင်မပြေတဲ့ခါကျတော့ဘုန်းကဒါအဲ့မှာစက်တန်းဟင်းငါတို့ဘုန်းတို့ကငါးပါးဝိုင်းမှာထိုင်တော့ငါးတို့ချတယ်ဆိုဘုန်းကအဲ့မှာကိုရင်ကြီးဘုန်းတို့ကိုရင်ကြီးတွေလည်းရှိရဲ့ငယ်ကိုရင်ငယ်လေးနှစ်ပါးလောက်တွေပါတယ်အဲ့ဘုန်းကဆုံးဟင်းနိုင်တယ်ပေါ့ဆုံးဟင်းနိုင်တယ်ဆုံးဟင်းလေးကိုယူလိုက်တာပေါ့နော်ဆုံးလေးနဲ့ယူပြီးဘုန်းကတပိတ်တဲ့ကြောင်းမလို့ယူတော့ရှိသေးတယ်ဖဖအမ
တရားမှတ်တဲ့အလေးချက်လေးရှိတာအဲ့ဒါတခုပေါ့လေချက်ချင်းတတိယရောက်သွားတယ်ဖဖုံးစွန်းဟင်းကိုဒီလိုလေးပဲဖဖုံးနှိုက်လိုက်တာနော်စွန်းလေးနဲ့တိတ်တိတ်ချာချာဖဖုံးမရွေးဘူးနော်ဒါပေမဲ့အဲ့ဒီဟင်းငါးတို့ထဲမှာတကယ်တအကောင်ဆုံးသုံးပဲအကြီးဆုံးသုံးကိုပုံမှန်အော်တိုနှိပ်ပြီးသွားတယ်အော်တိုယူပြီးသွားတန်တရားတလျှောက်တော့ငါအသက်ဆိုရအတားစိတ်ဒီဘလောက်တောင်ကြည်တယ်လဲဆိုရင်လေကိုကတိစိတ်ကတော့အေးစိတ်ပဲတရားမှတ်နေတယ်ထိုင်နေတယ်ဆိုမျိုးမတိစိတ်ကအဲ့ဝမ်းကိုစကန်ဖတ်လိုက်တာဘယ်ဟင်းအတုံးကအကြီးဆုံးလဲဆိုတာကိုကိုကအနေပြွက်တည်နေကိုကိုကဆလိုမိုရှင်းပြန်ကြည့်ရတဲ့အခါကိုစိတ်ကိုကိုပြန်တုံးနေကြည့်ရတဲ့အခါကျတော့ဒီဟင်းငါးတုံးမှာကိုကငက်လိုက်ငက်နေကြတော့လူလူပြောရင်နော်အဲ့ကျတော့စွန်းဟင်းကိုယူလိုက်တဲ့အခါမှာအကြီးဆုံးတုံးအော်တိုယူပြီးသားပဲကိုကတော့အထူးရွေးစရာမလိုကိုရမတိစိတ်ကနော်တန်တရားတလျှောက်လို့ငါအတွက်ငါအတွက်ဆိုရအတ္တတွေဘလို့ကြီးခဲ့တယ်လေရှက်စရာကောင်းဖုံဖုံကနှိုက်လိုက်တာဖုံဖုံအတွက်ဖုံဖုံယူလိုက်တာနော်ဟင်းနှိုက်နိုင်ချင်းအဲ့ဒီစိတ်လေးဖြစ်တယ်တော့စိတ်ရဖြစ်စဉ်တော့ဖုံဖုံအလိုစီးရီးလိုက်ကြည့်အတွဲလိုက်ဖုံဖုံတရားနှလုံးသွင်းဖြစ်သွားတဲ့အခါကျတော့ရှက်သွားတာရှက်သွားအဲ့ဒါနှိုက်ပြီးတော့ဘေးရကိုရင်လေးကိုလောင်းထည့်ပေးတယ်အမှန်ကိုအတွက်ယူတာအဲ့ဟင်းတော့အရန်ကောင်းနေတော့ဘေးရကိုရင်လေးကိုလောင်းထည့်ပေးလိုက်တယ်။နောက်တဲ့ဟင်းလေးလည်းအဲ့မှာဘုံအကုန်လုံးကိုတော်တွေကိုလိုက်လောင်းထည့်ပေးလိုက်တယ်။တကယ်တော့အညံ့ဆုံးဟာလေးပဲဘုံထည့်စားလိုက်တာ။အမှန်ကဘုံတော့ပထမဆုံးစိတ်ကကိုယ်အတွက်ဆိုရယ်စိတ်နဲ့ယူတာ။ဒါပေမဲ့ဟင်းသုံးလေးကိုကိုယ်တပိတ်တည်းမလောင်းထည့်ခင်အဲ့လိုကလို့ယူလိုက်တဲ့အချိန်လေးမှာပဲချက်ချင်းတတိယဝင်လာတဲ့အခါမှာကိုယ့်ကိုယ်ကိုရှက်ပြီးတော့ကိုယ့်ကိုယ်ကိုရှက်ကိုယ့်ကိုယ်ကိုဆုံးမတဲ့အနေနဲ့ဒီလိုလုပ်လိုက်တာပေါ့နော်။ဥပမာပြောပြရပါဘုံတို့တရားဓမ္မတို့နော်။ကိုယ်တွဲငါတွဲဆိုရင်စိတ်တည်းအာဘုန်းတော်မြတ်မာရီဆိုရင်လဲကောင်းပေါင်းရင်လဲလူဘာဖြစ်ဖြစ်လူရှေ့ရှေ့ရှေ့နေရာလူတယ်ကောင်းပေါင်းရင်လဲလူမောင်းတယ်ဆိုင်ကယ်ဆိုလဲလူမောင်းတယ်ထိုင်ကယ်ဆိုလဲလူထိုင်တယ်နော်အဲ့လိုမျိုးတွေလက်မှတ်ရှိနေရာတော့မှသူကလူနေသေးတာလင်းနေစီးနေတာလင်းရရက်တာပဲကိုဘသူမှအသင်မခေါ်သွားဘူးလူနေသေးတာကိုကရှေ့ရလူတွေကိုကြော်တက်ပြီးအောက်ဆင်းနေတာနည်းနည်းသုံးဆက်ကန်၅ဆက်ကန်တော့ဆောလို့ရောဘာထူးမှကြာနေပြီနော်ဟိုအောက်မှာဒါပစ္စည်းစုရမှာလေဘာမှမထူးတာတော့မှလူတာလေသူ့ထက်ငါအရင်ထွက်မယ်အပေါ်တက်မယ်ဆိုလဲသူ့ထက်ငါအရင်လူမယ်အောက်စင်းရင်လဲသူ့ထက်ငါအရင်စင်းမယ်ကားပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ဒီစိတ်တွေငါအတွက်နော်တကူတင်နေရလူဒါမကောင်းဒါလေးတွေအဲ့ဒီအတ္တစိတ်တွေကိုစိတ်ထားကောင်းခြင်းဒါတွေပြင်ရမယ်ကိုအောင်တဲ့ချက်ကိုရှာမြင်အောင်ရှာတွေ့အောင်ရှာရအောင်ပြင်ဒါစီဒီလိုလေ့ကျင့်မှများလာရင်စိတ်ထားတွေပိုကောင်းလာပါလိမ့်မယ်လို့နော်ဒီဟာကျောင်းသားကျောင်းသူတွေတတမမိတွေဘောဖြစ်ကြပြပါလိမ့်ဗျာဖဖုံးတွေးကြုံနေတယ်ဖဖုံးပြောပြတာနော်တတမမိတွေဒါကလေးဆိုတော့ဖဖုံးကကိုနဲ့အသက်သိမ့်မကွာလေတတကြီးလို့ခေါ်တယ်မိမိလို့ခေါ်တယ်နော်ကိုကဒီကလေးတွေကိုချစ်တဲ့စိတ်နဲ့လူငယ်တွေရအနာဂတ်အတွက်ဖဖုံးတို့အားကိုးကအနာဂတ်သာသနာနဲ့ဒီကလေးတွေအားကိုးအောင်အခုတရားနာတယ်တရားမေးတယ်ဆိုတော့ဖဖုံးကသဘောကျလို့နော်ဟုတ်ပြီနော်ကောင်းဆိုရင်နောင်မေကုန်းကကြားပါလေဖျားတဲ့အမကွန်မန်လေးပုံပုံဝင်ကြည့်အတန်တိုးနေပါဟုတ်တယ်အတန်ပုံပုံကြားမရအားနဲ့လို့တိုးတာနော်ပုံပုံအာယူပြီးဟောပြီးရနော်ဒါတို့ပါနော်ကြားပါလေဆိုတော့ပုံပုံမှာမေးရတယ်ဖြေလာကြတယ်တဲဘီနောင်မေကုန်းကအဲ့ဒီမှာမေကွန်ကဖဖုံးပြားဖျားကျူရဲ့တငယ်ချင်းတယောက်ကနောက်ဘဝရှိတယ်ဆိုတာဘာနဲ့တက်တည်ပြမလဲကံကိုလည်းမယုံဘူးလို့ညင်းပါတယ်ဗျာဒီပစ္စုပန်ကိုပဲယုံတယ်ဆိုပြီးပြောပါတယ်ဗျာတဲ့ဖဖုံးကြားမှာပါစေဗျာတဲ့နော်နောက်ဘဝရှိတာဘယ်လိုတက်တည်ပြမလဲကံကိုလည်းမယုံဘူးတဲ့နော်အဲ့ရအဲ့ဒါကိုဘယ်လိုဖြေမလဲဒါလည်းဖဖုံးဖြေဘူးလားပဲနော်ဒါတော့ဖြေပြီးတာပေါ့ဒါလည်းရှိတော့တပြေဝါချက်ဖြည့်ပြီးတာပေါ့ဖြည့်ပြီးမိကုန်းနေတူပေမဲ့ဖြည့်ပုံဖြည့်နည်းတွေကဆင်တော့ဆင်တယ်မတူဘူးเนาะအချိန်နဲ့ချိန်ကပေါ့မတူမတူဆိုတော့သဘောတရားတော့တူတူပဲပေါ့အဲဒီဖုံဖုံပြောထားတဲ့တုံးထားတဲ့စကားလုံးလေးတော့မတူဘူးပေါ့เนาะနောက်ဘဝဆိုတာဘယ်လိုတက်တည်ပြရမလဲဆိုတာနောက်ဘဝဒီမကြည့်ခင်ဒီဘဝကအရင်ကြည့်ကြည့်เนาะဘုံတော့နောက်ဘဝဆိုအနာဂတ်ဘဝနောက်တမလုံးမရှိဘူးနောက်အနာဂတ်မရှိဘူးဆိုရင်ဒီဘဝနဲ့အရင်ကြည့်ကြည့်ဘုန်းတော်ကလောကကြီးဟာတိဗ္ဗေပညာဘလောက်ထွန်းကားတယ်ပြောတိဗ္ဗေပညာရဲ့အဓိကစိမိတည်နှစ်ချက်တည်းပဲတိဗ္ဗေပညာပဲဖြစ်ဖြစ်လောကီပညာရဲ့အလုံးနှစ်ခုပဲရှိတယ်အဲ့ဒါအကြောင်းနဲ့အကျိုးပဲဘာနဲ့ပါလဲ
အကြောင်းနဲ့အကျိုးပဲလောကကြီးဘာပဲဖြစ်နေအဓိကအကြောင်းနဲ့အကျိုးပဲသိပ္ပပညာဆိုတာလဲအကြောင်းကျိုးဆက်ဆက်ပြီးတွေ့တယ်။အကြောင်းကျိုးဆက်ဆက်ပြီးသူကလေးလာသူ့တည်နာပြုတာ။ဘုန်းတော်တရားမှာကြတော့ဘာလဲတဲ့အကြောင်းကျိုးကဒါပရိစ္ဆေသမုပ္ပတ်အားမင်းလောကရဲ့အနိတာအဲ့အဲ့ကနှစ်ခုလဲပဲအကြောင်းနဲ့အကျိုးပဲရှိတယ်။အဲ့အကျိုးတရားတွေမရခြင်းအကြောင်းပဲအကြောင်းပဲဆိုးကျိုးတွေမကြုံခြင်းဆိုးကျိုးဘာကြောင့်ကြုံတာ။ဒုက္ခတွေမရောက်ခြင်းဒုက္ခဘာကြောင့်ရောက်တာ။အကုန်သာသမုဒယသစ္စာအကြောင်းကိုပယ်နိုင်မှာအကျိုးတရားတွေပေးသွားမှာအကျိုးကိုသွားတက်နေလို့တော့ဘာမှမရအောင်အကြောင်းပေးအောင်ဟုတ်ပြီနော်ဟုတ်ပြီအခုလေဒီဘဝရရတယ်ဆိုတာအတိတ်ဘဝအကြောင်းကြောင့်ဒီဘဝဆိုတာဖြစ်လာတယ်ဟုတ်ကို့ကို့အနာဂတ်ဘဝကိုဘောနာခဏလေးထားတော့နော်နောက်ဘဝရှိမရှိဆိုတာဘဘနည်းနည်းလေးပဲပြောပြအနာဂတ်ဘဝကိုရှိမရှိဆိုတာတဲ့ဒီဘဝမှာလူလူချင်းမွေးလာပါရဲ့နဲ့နော်ပြန်ရှင်ဟိုဟာသူ့ဘာလူလင်ခေါ်တာလေတချို့ကမွေးမွေးချင်းမွေးတဲ့သူတွေနော်တချို့ကအမွာတိုင်းတော့မှရုပ်မတူတချို့ကရုပ်သူတွေတော့မှစိတ်ထားတွေအကုန်မတူကံတရားတွေရောတူရဲ့လားတူအကျိုးပေးတာတွေရောတူသလားညာရင်ညာသွေးလဲမတူဘူးနော်အမွာတော့မှနော်မမွာအမွာမဟုတ်တဲ့သူတွေပို့ပြီးတော့ကွဲပြားတချို့အရက်မြင့်တယ်တချို့အရက်ပူတယ်တချို့ဝရတယ်ပိန်တယ်ဆင်းရဲတယ်ချမ်းတယ်တချို့မွေးရပါဒုက္ခိတမွေးရပါယောဂတဲ့တွေမရှိဘူးလားတချို့ကအသားဖြူတယ်တချို့ကမဲတယ်တချို့ကမွေးမွေးချင်းချစ်စရာကောင်းတယ်တချို့ကရုပ်ဆိုးတယ်တချို့အင်္ဂါမဆုံးအဆုံးမဆုံးပဲမွေးမွေးချင်းလည်းမတူကြည်ပြင်းလာတဲ့ခါမှလည်းကံတရားတချို့ကညံကောင်းတယ်တချို့ကညံမကောင်းဟာစသည်ဖြင့်လူချင်းတူပေမဲ့ကံမတူတော့အကျိုးပေးလာတဲ့ခါမှမတူအကြောင်းမတူရင်အကျိုးလည်းမတူဘူးလေမတူတဲ့အတွက်အကျိုးပေးလာတဲ့ခါမှလူတွေကစင်ရကြတယ်အဲ့ထာဝရဘုရားရှင်ဖန်ဆင်းတယ်ဆိုတာကယုတိရှိမရှိကိုယ့်ကိုယ်အတွေးပေါ့ဘာလို့ဘုရားအိုနာကျိုးကနေဖန်ဆင်းတာလဲဖန်ဆင်းမှာဖန်ဆင်းမှာအကောင်းကြီးဖန်ဆင်းမှာဖန်ဆင်းလို့ရရတယ်ဆိုရင်လीနော်အဲ့တော့ကြည့်ကြရမယ်တဘာဘာကြာမကြာဆိုတာနော်အနန္တစัจ java လေးဘယ်လိုဖန်ဆင်းတာနော်ကျမ်းစာလေးထဲမှာဆိုရင်ဒါဒီကဘာကြီးဖန်ဆင်းတယ်ပဲပါတယ်တခြားစัจ java လေးဖန်ဆင်းတယ်လို့တမန်ကျမ်းစာမှာတွေ့ဘူးမရှိဘူးနော်အဲ့ဒါတခြားစัจ java အင်္ဂါကျိုးဘယ်လိုဖန်ဆင်းတာလို့ဆိုရင် तू မပြောစရာစက်ကလုံးမဲ့သွားအောင်ပဲနော်ကဲဒါဘာသာရေးဖော်ဖော်ပုတ်ကပ်ပြီးပြောတာမပေါ့နော်ရှင်းပြပြောလို့တာကတချို့ကတချို့ငငယ်လေးနဲ့စုံသွားတချို့အချက်တချို့အသက်ရှည်တယ်ဒီလိုတွေကကံစိတ်ဥဒ္ဓအာဟာရနဲ့လောကရက်တည်နေတာအကြောင်းကြောင့်အကျိုးဖြစ်နေတယ်ဆိုတာအဲ့ဒါလက်တွေ့ပဲတချို့ကငငယ်လေးနဲ့အသက်ရှည်တယ်တက်တူတယ်စသည်ဖြင့်ငငယ်လေးနဲ့တည်တယ်တချို့ကအသက်ရှည်တယ်ကျန်းမာတယ်ဆင်းရဲတယ်ဆိုတာကဒါပစ္စုပန်ကံတွေကြောင့်လည်းပါတယ်အတိတ်ကသူတို့ပြုခဲ့တဲ့ကံတွေမတူလို့ပဲတချို့ကယောဂများတယ်ဘာကြောင့်လဲနော်ပန္နာကျုပါဒကံကျူးလို့မိတဲ့သူတွေကဒါဖြစ်လျက်ဘဝမှာယောဂများတယ်အသက်တူတယ်ဒါရှင်းရှင်းလေးပဲဒါသူတို့ဘာပစ္စည်းတွေကိုခိုးယူခဲ့တဲ့သူတွေမတော်မတရားယူခဲ့တဲ့သူတွေအတင်းအပယ်ကြမယ်အပယ်လွတ်လာရင်လည်းဖြစ်လျက်ဘဝမှာစင်ရဲမယ်ဥစ္စာပစ္စည်းမတည်မြဲဘူးစသည်ဖြင့်ကံကံရဲ့အကျိုးတွေအများကြီးပဲပြောရင်တော့မိမိကိုနှိမ်ချတဲ့သူတွေကဖြစ်လျက်ဘဝမှာမြင့်မြတ်တဲ့မျိုးတွေမှာဖြစ်တယ်ထောင်လောက်မောင်းမာတဲ့သူတွေမာမာနကြီးအတ္တကြီးလိုတဲ့သူတွေကဖြစ်လျက်ဘဝမှာစင်ရဲနှိမ်ချတဲ့အမျိုးတွေမှာဖြစ်တယ်တချို့ကတာသမီမရဘူးတချို့ကအရန်အထီးကျန်တယ်အဲ့ဒါဘာကြောင့်လဲဆိုတော့သူတို့ရဲ့အတိတ်ကဟိုသူတို့ဘာအကျိုးအများအကျိုးမဆောင်ရွက်ခဲ့လို့သူတို့ဘာတွေကိုကုသိုလ်ပြုခြင်းအောင်သူတို့ဘာရဲ့အကောင်းကျိုးတွေမဆောင်ရွက်ခဲ့လို့အကျိုးမဆောင်ခဲ့တယ်ဆိုတော့ကို့မှာအထီးကျန်တာစသည်ဖြင့်အများကြီးပဲဒါတွေပြောရင်ရှည်သွားလိမ့်အဲ့ဒါအကြောင်းကြောင့်အကျိုးဖြစ်နေတာပဲလောကကြီးကအကြောင်းကျိုးပဲရှိတာအဲ့ဒီတိုင်းပဲဒီဘဝကိုလုခဲ့တဲ့ကံတွေကလည်းနောက်ဘဝထိသွားမှာပဲဒါပေမဲ့တခုရှိတာဒီခန္ဓာကိုယ်နဲ့တော့ပဲခံမှာဒီဘဝသိရင်နော်မြင်မြုပ်ရင်လည်းပုတ်ပွားပြီးတော့ဆွေးမြေသွားမိရှုံရင်လည်းပြာကျသွားမှာပဲဒါပေမဲ့နောက်ဘဝတော့နောက်ခန္ဓာပေါ့ဟုတ်တယ်နောက်ခန္ဓာငါလားဆိုတော့နော်အဲ့ဒါဆိုဖုံးဖုံးပြရနောက်ခန္ဓာကနောက်ဘဝခန္ဓာဒီခန္ဓာမှမဟုတ်တော့တာအဲ့ဒါဒီလိုနဲ့ဘာဆိုင်နေလို့ပြောဆိုင်နေနော်ဘာသာဖုံးဖုံးဥပမာပေးပြပါလေဒါမိလနာပညာမှာလည်းပါတယ်လို့မတရပင်မတရဒီစားတယ်အဲ့ဒီတရစိတ်လေးကိုစိုက်တယ်အဲ့ဒီတရစိတ်လေးကအချိန်တန်တော့တရပင်ပေါက်တယ်နောက်အချိန်တန်တော့ကြီးတယ်တီးပွင့်တယ်တရစိတ်အမတရတီးရပြန်တီးတယ်အဲဆိုမူလစိုက်လိုက်တဲ့တရစီပြောက်သွားတယ်လေအခုစားနေတဲ့တရတီးကမူလတရတီးနဲ့တူလားဆိုတော့မတူအမဆိုင်ဘူးလားဆိုတော့လေဟုတ်ဆိုင်မူလစိုက်ခဲ့လို့ဒီတရတီးဒီတရတီးတီးလာတာအကြောင်းအကျိုးဆက်ဆက်နေတယ်လို့ပဲဒါလို့ဆက်ဆက်နေတာအကျိုးပေးတဲ့ပုံစံဟာလေ
Now, boy, so that she did. And I guess what she said. I mean, I know you are the young Malu Pioni Lulas and your diga or John Joseph Sabi Dia. Go a diga, a John Jadiwa, my Korea, Pion Lemu Kitty Muri Madura, Taji Jam, a day was a she or she get it. A day boy, she get it. Say, I jump the Joe Muyaba, Polo Parami, who gives the Polo, the Joe Muyaba Muyaba, the Joda Nubina. I do not have two Johnny, Dick Lady. The Joe Agaza. Musum, no, Bolo, Bolibo, Sara, Agaza, Musum, Male, the Joa, Turutan, Taya, Agazari, to manage two children, but they may know to manage that, to manage that door. Everybody, a day boy, a young young boy. Tawa Piashi and Pelevi Pansin as you know, as you see a hard target or the Bahamia to go you get again. I don't know, Jimmy, a day gun. Jump, a day boy, she get you. They got look at it, Joe, Diboma, the little young ladies, or Diboy, look at a yellow, no boma, Tobiamu, a fagashi. Hobby, no? As a row, a day boy, a day boy, she had to episode and boy, she are, a day episode, she had a nugget boy, she are. Dabby may, a nugget boy, she, a nugget boy made order to the other Payana, the machine. Payana, your divoir, but any man, Sam Yan, and not boys or machine. Payana, lay, a nuggets or a she body. Dale, Bono, the body are a champion, Nalley, and perform the better. Let me up here. Go right. Yari Jen Lavisway, Bonale Lali. No? Gangan Jory Bonale Lali, but I present the move by Johnny. I saw one boy, ma. I did Pinai boy, I achieve your lady at that. Let do it, Lali. A John John Jupiter, so that yari. Then a coup of one bill or Shen Lamadu, no? Megon Bianji Lam and Megon Abalun. Now Bon Suraga, no? Megon Shandy in a เมงออออยอกตั๋วเนาะบัวสู่ดาก็ลินี่อ่ะตันเตียเว้ยตันเตียตันเตียสู่ว่านอกบัวตะคู่เดียวเปล่าแล้วมันดีบัวมาแล้วตันเตียเว้ยกูปิ๊ดแกนกูสิเปลี่ยนล่ะเด้เนาะเมงก็ไม่ตุยดีเว้ยอะล่ะไปทีเนี่ยเนาะบ้องเปลี่ยนจี้แล้วเปลี่ยนผิวเว้ยเนาะเออเมงก็ชาณีเนี่ยพูนุนอกบัวนี่ขณะอภิโรขณะทาเลยเงินเงินอ่ะสาจูซาเกเรตุย ပါပဲလေစာကြိုးစားတော့ရေပေါ်အပြင်ဆောင်ဝဲအောင်မှာပေါ့ဗျာအဲ့ဒါစာကြိုးစားခြင်းတီးဟူသောအကြောင်းကြောင့်ဆောင်ဝဲအောင်ဟုတ်ပြီစိတ်ထားကောင်းတဲ့သူစွေတေးကြတယ်လှုပ်ချက်တယ်စိတ်ထားကောင်းခြင်းတီးဟူသောအကြောင်းကြောင့်အများရဲ့ချစ်ခင်မှုလေးစားမှုရဟုတ်ပြီနော်အဲ့ဒါအကြောင်းနဲ့အကျိုးပဲစိတ်ထားညစ်ပတ်တဲ့သူရုပ်ပတ်တဲ့သူစုပ်ပတ်တဲ့သူသူတို့ဘာလို့အနိုင်ကျင့်တဲ့သူဖြန့်က
ကျွန်တော်ကတော့ဒီဘွားကိုရိုးတေးမှုတတ်တာတရားကိုပဲဓမ္မပူဇာအနေနဲ့ကတရားကိုယူသေးမှုတတ်တာတရားကိုပဲဓမ္မပူဇာအနေနဲ့ကယူသားမယ်ကျူးသားမယ်စီးပွားရှာတော့အောင်မြင်တယ်တချို့ကမယူမသားစီးပွားရှာတယ်အောင်မြင်တော့အဲ့ဖြစ်တယ်မှုကမတည်မြဲဘူးတည်မြဲခဲ့တယ်ဆိုရင်လေဘုံကြီးလိုတတ်မှရှိဘူးတတ်ရှိလိုဘုံကြီးပူပန်မှုတွေနဲ့နေရတယ်ဒါအကြောင်းကျိုးပဲနောက်ဘွားကခဏတားလောင်ဒီဘွားမှာပဲကို
မအကျိုးပေးတာမို့ဒီဘဝမှာကိုအကျိုးပေးနေတာကြည့်တဲ့ရင်လောကကြီးမှာမြင်ပါတယ်ဉာဏ်ရှိဖို့တော့လိုတာပေါ့အတိဉာဏ်ဉာဏ်ဆိုပြီးတော့အုံနောက်ကိုပြနေရတာတကယ်တော့ဉာဏ်အတိဉာဏ်ဒီဒီဘုန်းတော်ဟတ္တယဝတ္ထုတွေမှာရှိတာနားလည်လေအောင်ပြောပြနေအတိဉာဏ်ရှိဖို့လိုတယ်လောကုတ္တရာဉာဏ်မြင်ရှိရင်ကြည့်ကြည့်ပါတန်တရားအဝေးယူမကြည့်နဲ့နောက်ဘဝကဘဝမမြင်ဘူးတဲ့အတွက်မသိနိုင်တော့မရှိဘူးလို့ညင်းနေမယ်ဆိုဒီဘဝကဘယ်လိုလေးတွေ့ကြည့်လဲအကြောင်းအကျိုးကိုပြုခဲ့တဲ့ကံတွေကုသိုလ်ကံဆိုရင်လည်းထွန်းနေသူပဲအကုသိုလ်ကံဆိုရင်လည်းထွန်းနေသူပဲနောက်ဘဝမှမဟုတ်ဒီဘဝမှာအကောင်းကျိုးပေးတယ်ကုသိုလ်ကံဆိုရင်ကောင်းကျိုးပေးတယ်အကုသိုလ်ကံလည်းဒီဘဝမှာဆိုချိုသူ့ရဲ့ effort ကိုကြုံနေရတယ်ဘုန်းပြောသူလို့စိတ်ထားမကောင်းတဲ့သူတွေအများရဲ့ယုံကြည်မှုလေးစားမှုမရဘူးစကားမတည်တဲ့သူတွေဂတိဖြတ်တဲ့သူတွေဘယ်သူကယုံကြည်မှာအခုတော်မျိုးတော်ကြတယ်မျိုးစကားပလောင်းပလဲပြောတဲ့သူတွေလောကမှာယုံတဲ့သူရှိမလားယုံတဲ့သူတော့အဲ့လူကလူအလူနွားဖြစ်သွားမှာအခုတော်မျိုးတော်ကြတယ်မျိုးပဲကိုပြောတဲ့စကားကိုမတည်ဘူးအကြောင်းမျိုးမျိုးကြောင့်အချိန်နေရပြုတ်ပြင်းပြောင်းလဲလိုက်တဲ့ဆိုရင်တောင်းပန်ရမယ်ကိုစကားကိုတောင်းဝန်ယူရမယ်ဖြည့်ရှင်းရမယ်ပေါ့ဒီလိုလည်းမလုပ်ဘူးအခုဒီလိုလုပ်မယ်ပြီးဟိုလိုပြောင်းသွားတယ်ကိုစကားကယုံကြည်ပြီးလိုက်လုပ်တဲ့သူတွေကအကုန်လုံးတလွဲတွေဖြစ်ကုန်တယ်စကားဘလောင်းမလဲပြောတဲ့သူရဲ့စကားတမွေးရှိပါမလားမရှိတော့စကားမတည်မှတော့ဘာဆက်လုပ်လို့ရဘာလုပ်လို့မရမင်းမတက်စာဗါတယ်လေလူမကတိလူကဒီတကယ်တကတိမတည်တဲ့သူဂတိတက်စာမရှိတဲ့သူဘယ်သူကယင်းနှမြုံနေမှာ
ဘုရားယုံကြည်ပြီးတော့ပုံအောင်ပြီးမှဘုရားကူညီခြင်းမှာနားမလည်တဲ့သူကတော့တစ်ခါနှစ်ခါပေါ့အကြောင်းသိသွားရင်တော့သူနဲ့ပတ်သက်ခြင်းမှာတော့မလားပတ်သက်ခြင်းတော့ယုံကြည်မှုဆိုတာကအလုံးနဲ့တက်တည်ပြားတာဒါပါဇက်နဲ့လည်းပြောတော့ပြောအလုတ်ကပူရေးကြည့်အယုံကြည်မှုကပါဇက်ကယုံကြည်ခိုင်းပြီးအလုတ်ကတလွဲတွေလုံနေမှာခဏခဏဂတိတစ္ဆာကြီးဖြတ်နေမှာဆိုရင်တော့မယုံကြည်တဲ့သူကအပြစ်လားဒီကတိမတည်တဲ့သူအပြစ်ရှိရဟမ်ဖြေအွန်လိုင်းယောဂီတွေလည်းဖြေဒီကတရားဓမ္မကြီးလည်းဖြေဗါလဲယုံကြည်မှုသူခဏခဏယုံကြည်မှုပေးခဲ့တယ်ယုံကြည်မှုပေးခဲ့တာကိုဒါကတိခါခဏဖြစ်တယ်အဲ့လိုမျိုးဒါကတိခါခဏဖြစ်တဲ့သူကိုယုံကြည်ပါတော့မလားမယုံကြည်တော့မယုံကြည်တော့ဆိုမယုံကြည်တဲ့သူကအပြစ်ရှိတာလားတကယ်ကိုယ်စကားကိုယ်ကတိကိုမတည်တဲ့သူကအပြစ်ရှိတာလားအဲ့တော့ဂရိမတိရလောပြည့်စီရတယ်မယုံကြည်တဲ့သူကိုမယုံကြည်ရကောင်းမလားသွားမလုပ်နဲ့ကိုကယုံကြည်အောင်နေမှယုံကြည်မှာပေါ့အများယုံကြည်မှုဆိုတာကအလုံးနဲ့တက်တည်ပြတစ္ဆာတွေနဲ့ရှင်ရတာစင်ကြေတွေနဲ့တက်တည်ပြလို့မရစင်ကြေပေးတဲ့ပါဇက်သမိုင်းငက်တွေနဲ့လောကစကားအခုလေစင်ကြေပေးတဲ့ပါဇက်တရားငက်လေးနော်ဒါပြောရင်ရှင်းသွားပြီအဲ့ဆိုတော့ဒီလိုမျိုးယုံကြည်မှုတွေမရှိဘူးစကားတွေပြောတယ်ကိုပြောတဲ့စကားကိုမသိဘူးဘလောင်းပလဲပြောတယ်ဆိုမှတော့နောက်ဘဝမကူဒီဘဝမှာအများရဲ့လေးစားမှုမရတော့နော်အကြောင်းမသိတဲ့သူတော့ယုံမယ်အကြောင်းသိတာရင်မယုံတော့အောက်စဉ်ယုံကြည်မှုကိုကပြန်တည်ဆောက်ရတယ်ဘယ်ရာမစို့အဆောက်အုံတွေတော့မှဒီအဆောက်အုံကြီးစောက်မယ်ဆိုရင်လားနဲ့ကြည်ကြဖြတ်ရင်ဒါတည့်ရက်ထဲနဲ့ဖြတ်စီလို့ရတယ်ဟုတ်တယ်မလားဒီအဆောက်အုံကြီးနော်လားပေါင်းများစွာကြာမှာဒီပတ်စံတွေလည်းကုန်မယ်ဈေးတွေဝယ်ရမယ်အာအကုန်ဒါပစ္စည်းရွယ်ချမ်းလူတွေအများကြီးနဲ့လို့ပါဖြဲ့ဒါတည့်ရက်ထဲနဲ့ဖြက်လိုက်လို့ရတယ်ထပ်ပြောရင်ဒီမျိုးတစ်မျိုးလုံးမြစ်ကျစံတစ်ချောင်းထဲနဲ့ဖြက်စီလို့ရတယ်မြစ်ကျစံတစ်ချောင်းပဲလို့ရတယ်မြစ်ကျစံဒီတစ်ချောင်းထဲကနေမိကြီးပွားပြီးတော့ဒီမျိုးတစ်မျိုးလုံးမိလောက်နဲ့တွေ့မြင်လိုက်လို့ရတယ်ဒါပေမဲ့ဒီမျိုးကြီးတည်ဖို့ဆိုတာလွယ်ရဲ့လားအဆောင်အုံတစ်လုံးတော့ဒီလောက်ကြာတာမျိုးကြီးတည်ဆောက်ဖို့ဆိုတာနဲ့ပေါင်းများစွာငွေတွေအချင်းတွေလူအားတွေကာယညာနာအများကြီးပေးဆပ်ရတာအဲ့ဒါလောကဆိုတာတိဆောက်ခြင်းဆိုတာအရင်ခက်ခဲတယ်အရင်ကြာမြင့်တယ်ဖြစ်စီဖို့ကတော့မြစ်စံအချောင်းပဲလို့ပါဇက်မှာခဲပြက်မရှိဘူးဆိုရဲစကားနော်ခဲပြက်လေးကခဲတံလေးငငယ်ရည်တယ်မှရင်ဖြတ်လို့ရတယ်ဒီပါဇက်ကခဲပြက်နဲ့ဖြတ်မရဘူးအဲ့ရစကားအဲ့ဒီဂတိအဲ့ရတန်ဖိုးပဲကိုပြောတဲ့စကားနဲ့ကိုတီအောင်လို့အကယ်၍မတီခဲ့ဘူးဆိုရင်တော့မှလက်တွေ့ကြတဲ့စီလျော်တဲ့ရိုးသားစွာတောင်းပန်ရေးပြီးပြုပြင်ပြီးတော့ပြန်ပြီးပေးဆက်ပေးရအောင်အဲ့ဒါလူရက်တန်ဖိုးပဲအဲ့လိုမှမဟုတ်ရင်တော့နောက်ဘဝမကူဒီဘဝမှာအများရဲ့ယုံကြည်မှုဆိုတာရလာမှာမဟုတ်လေးစားမှုဆိုတာရလာမှာမဟုတ်လူရှိသူရှိမှဟန်ဆောင်ပြီးလေးစားပြနေလေယာရုအာနာပါဝါကြောက်လို့ဟန်ဆောင်တာပဲရှိရင်ရှိလိမ့်မယ်ငွေရှိလို့လေးစားပြနေရင်ရှင်နေရလေးစားစစ်မှန်တဲ့မေတ္တာတော့ရောက်မှာမဟုတ်ဘူးအဲခေါင်းဆောင်ပဲဖြစ်ဖြစ်ကုမ္ပဏီပိုင်ရှင်တွေပဲဖြစ်ဖြစ်လုပ်ငန်းရှင်တွေယာရုရှိတဲ့သူဘာလို့မဆိုစကားမတည်တဲ့သူနော်အဲရနောက်ဘဝမကူတယ်လက်တွေ့ကြတယ်ဥပမာပဲကံတရားနဲ့ကြည့်မယ်ဆိုရင်လေအတတ်နိုင်ဆုံးစိတ်ကောင်းတာထားခဲ့တဘောလိုစိတ်ဆင်းရဲနေရတဲ့ဆိုပေမဲ့လည်းစိတ်ကောင်းတာထားသူများတွေအနိုင်ဘလောက်ကျင့်ကြအတတ်နိုင်ဆုံးတိခံပြီးစိတ်ထားကောင်းတဲ့သူဒီနောက်ဘဝမကူဘူးဒီဘဝမှာပဲအဲ့ဒီကောင်းကျိုးတွေကိုခံစားရပါတယ်သူတို့ဘာတွေကိုနော်ဒီမကောင်းတဲ့အကုသို့လုပ်ခဲ့တဲ့သူတွေဆိုရင်လည်းနောက်ဘဝမကူဘူးဒီဘဝမှာပဲဆိုရင်ချင်းတွေပူလောင်မှုတွေပင်ပန်းမှုတွေနဲ့ကြုံရတာပါပဲဟုတ်ပြီနော်ပြောရင်တော့ရှည်သွားပြီဒါဆိုရင်ပြီးတန်တရားဆိုတာအားရပြီနော်တန်တရားဆိုတာအားရပြီနောက်ဘဝဆိုတာလည်းရှိတယ်နောက်တန်တရားဆိုတာလည်းရှိတယ်ဒါကဖုံဖုံကလူငယ်တွေနားလေလွယ်အောင်ဖုံဖုံဖြည့်ပေးတဲ့အဖြစ်စာပေဖျားဟောတယ်နဲ့ဖြည့်ရင်တော့အများကြီးရှိသေးတယ်ပေါ့နော်အလုံးယောဂီတွေနားလည်လားမသိဘူးဗျာဘဘကွန်မွန်လေးပြန်ကြည့်ဦးမယ်နားမလည်နောက်တစ်မျိုးဖြည့်ပေးမလို့နားလည်တယ်နားမလည်သေးဘူးနားမလည်သေးပါဘူးဗျာနော်ကွန်မန့်လေးမှာရေးလိုက်နော်ဖုံဖုံကိုဝင်ကြည့်နေတယ်နော်ဖုံဖုံကအရှင်းဆုံးဖုံဖုံဖြည့်ပေးတယ်နော်တကယ်မရှင်းခင်လည်းရတယ်နော်ဖုံဖုံ
ကြားပါတယ်ဗျာနားလဲပါတယ်ဗျာဟုတ်ပြီနော်ကဲဘီအာစင်နောက်မေကောနောက်မေကောဘုံကြည့်မယ်နော်ဒါတို့ပါလိုက်ပြေးပြေးတဲ့အတွက်နော်ပုံမှန်မိတော့ပုံမကြားရဘူးဗျာနောက်တရားကြီးကြားပါတယ်ဗျာမကြားရဘူးဗျာအေးဒီလိုပဲနော်အဲ့ဒါဘဝပဲပြောရတော့နည်းနည်းပုံပုံလို့လေနော်ကနမမြအဲဟော်ဘီသွားရင်တော့ YouTube မှာပြန်တင်ပေးမယ်လေနော်အမေမစီတမချန်နယ် YouTube မှာပြန်ပြီးတော့ပို့တင်ပေးမယ်ဒါ page ကနေ Facebook page ကနေနားခတ်တဲ့သူတွေဆင်မပြေတဲ့သူတွေ YouTube ကနေပြန်နာကြနော်ကဲဟုတ်ပြီဗျာဘဘနောက်မေးခွန်းကြည့်လိုက嗯没空不要到。嗯怎么没空没想给别人吧我不想进也就地震吧我不要我也借一点别过来或者别人不把别人。打扰那我借了婆婆我请了老婆我借了地震别人。我婆婆我没空没空给他家没空你要没空没来住的婆婆奶奶里婆婆我啊我啊request လုပ်စရာလေးရှိရပေါ့အဲ့ဒါဘာလဲဆိုတော့ဖဖို့မေးတဲ့အခါမှာရေပေါ်အပြည့်ခက်ခဲနေနေတာတွေအဓိကထားမေးပေါ့တချို့အရာလေးတွေအသေးပွဲလေးကြတော့ကွက်ကိုလေးလာရတဲ့ဟာတွေရှိတယ်နော်ဥပမာအခုဒီရာကိုလည်းဖဖို့ဖြေပေးမယ်နော်ဒီမေးခွန်းကိုလည်းနောက်တခြားမေးခွန်းလေးတွေရအောင်စပါဥပမာဖုန်းတို့ဖုန်းတွေလူတိုင်းမှာတုံးနေကြတာလीတရားတော်နာဖုန်းတွေလူတိုင်းမှာတုံးနေတာဥပမာ Google ဆိုတာရှိရလीအခုဆိုလေ AI တွေလည်းပေါ်နေရပဲเนาะတချို့အားလေးဆိုရင်အဲ့မှာမေးလိုက်ရင်ထွက်လာတာကိုတိကျင်တာမေးလိုက်ဒီနည်းပညာဆိုတာဒါတွေတုံးနေเนาะတခြားမဟုတ်တာတွေမကောင်းတာတွေနဲ့ပဲအချိန်ကုန်မခံနဲ့เนาะကိုတိကျင်အဲ့မှာရိုက်လိုက်တာနဲ့ထွက်လာတာเนาะအဲ့လိုမေးအဲ့ကြည့်အဲ့လားဆိုရင်အဲ့အဲ့အချိန်မှာမပါတာတွေခက်ခဲတာတွေမေးရင်ဖဖို့ကလည်းဖြေပြီးတော့ကိုယ်တော့ပိုအကျိုးများတာကိုယ့်ကိုလေးလာလို့ရတာဆိုကိုယ့်ကိုရှာလိုက်ကိုတိကျင်တာလေးရှာလိုက်ဥပမာတချို့ဖဖို့မေးတယ်ဘောစစ်ခုနှစ်ပါးအကြောင်းသိကြပါလေဗျာဆိုဘောဇက်ခုနှစ်ပါးဘာတွေလဲဗျာအဲ့တော့ဘောဇက်ခုနှစ်ပါးရလဲကိုယ့်ကိုထွက်လာပါဘောနဲ့ Google မှာဘောဇက်ခုနှစ်ပိဋိတံဘောဇက်ပတ္တိတံဘောဇက်နေဥပမာဒါဆိုဘောဘောမေးစရာမလိုဘူးလीဒါလွယ်လွယ်လေးတွေလीဒါလေးကြောက်တော့ဘောဘောကြောက်တော့သဘောတရားပိုင်းတွေတကယ်ခက်ခဲနဲ့ဆိုင်တာတွေဆုံးဖျားခက်တာတွေဒါလေးကိုဥစားပေးမေးရင်အဲ့ဒါတွေဘောဘောဖြေပြီးတော့နားတဲ့သူတွေလည်းပိုအကျိုးများတယ်စာထဲမှာဓာတ်ရိုက်မပါတာတွေခက်ခဲတာတွေလीအဲ့ဆိုရင်ပိုကောင်းတယ်ပေါ့နော်အခုကတော့အကြံပေးလေးပဲပုံပုံပြပြမှာအကြောင်းညညမှာဥပုံကြောင့်ဟောပေးမယ်ပေါ့နော်ဥပုံစောက်တည်ခြင်းကတော့ကောင်းကျိုးတွေပါရည်လေဆိုတော့ဥပုံဆိုတာတီလာပဲရှင်းပါတီလာကိုပါတီလာတီလာတီလာဆိုပေမဲ့ဒါနပါပါတယ်ဘာလဲဆိုဥပမာပန္နတိပါတာသူတို့ဘာတက်ကိုမတက်ဘူးဆိုမှတော့ဒါပုံပုံရှင်းတော့သူမျိုးကနေပဲနည်းနည်းပြောပေးမယ်ပေါ့နော်ပန္နတိပါတာသူတို့ဘာတက်ကိုမတက်တော့ဇီဝိတဒါနသူတို့ဘာတွေကိုတခြားတတ္တဝါတွေကိုကယ်တင်ခြင်းဆိုတဲ့သူတို့ဘာအတက်ကိုကုညီပေးခြင်းကဲ့တင်ပေးခြင်းဆိုတဲ့ဒါနမှာပါသွားဟုတ်ပြီနော်သူတို့ဘာအတက်ကိုတက်ချင်းမှာရှောင်ကျင်လိုက်တာဒီဇီဝိဒါဒါနတို့မျိုးပဲနော်သူတို့ဘာတွေကိုဘေးမဲ့ပေးတဲ့သူတို့ဘာတွေကိုမတက်တော့ဥမာအကောင်လေးတကောင်ကိုကိုကတက်လို့ရပြီမပူကောင်လေးတကောင်ပွဲစစ်လေးတကောင်ချင်းလေးတကောင်ပါဏတိပါဒါဆိုမတက်တော့ဘူးလို့ပဲဇီဝိဒါဒါနဖြစ်သွားဥပမာပြောတာပေါ့နော်ဒါမတက်ဖြစ်အောင်ပူရှောင်သွားတယ်အဲ့တော့တီလာဆိုပေမဲ့ဒါနတို့မျိုးပဲပါဏတိပါဒနော်ငါးပါးတီ၈ပါးတီလာမှာနော်စောစောဖုံးပြောတို့လို့ပဲသူတို့ဘာတက်မတက်ခြင်းအပြင်ဘာဘလို့ကောင်းကျိုးတီလာဥပုသ်ဆောက်တည်ခြင်းကောင်းကျိုးဖြစ်လျာပေါ်မှာတက်ရှိကျမ်းမာတဲ့ကျိုးပေးတယ်ဒါသူတို့ဘာပစ္စည်းမခိုးတဲ့အတွက်ဒါဖြစ်လျာပေါ်မှာစည်းရဥစ္စာနဲ့ပြည့်စုံတယ်ရရှိပြီးတဲ့ပစ္စည်းဥစ္စာတွေတည်မြဲတယ်ခိုင်မြဲတယ်ရန်သူမျိုး၅ပါးဘေးနဲ့မပြတ်စီဘူးသူတို့ဘာပစ္စည်းမခိုးတဲ့သူတွေအဒိဏဒါနတိတ်ကဘုထိနိုင်တဲ့သူတွေဟာနော်မမြတ်တဲ့အကျင့်တွေမိထုံကိစ္စတွေမမီဝဲတဲ့အတွက်စိတ်ထားကြီးမြင့်မြတ်တယ်ဖြူစင်တယ်ဉာဏ်ပညာတွေပူကြီးမားစေတဲ့အကျိုးတွေပေးတာပေါ့နော်ဒီလိုတာကိလေသာတွေဖြစ်နေရင်စိတ်ကမကြည်ဘူးဉာဏ်လည်းကောင်းမှာမဟုတ်တော့နော်စသဖြင့်အများကြီးပဲကောင်းကျိုးတယ်မူတံဝါဒလိညာလှည့်ပြားခြင်းကိုရှောင်ကျဉ်ရင်အများရဲ့ယုံကြည်လေးစားမှုများတယ်ဩဇာညောင်းတဲ့အများပေါ်မှာကိုပြောတဲ့စကားအောင်မြင်တယ်ဟုတ်ပြီနော်ကိုလို့ကိုလို့တဲ့လို့အောင်မြင်တယ်
ူရာမေရာရသူတပါနော်ဒါဟိုတော့ဒါမူရစေဝါတဲ့တကယ်ကြီးနေတော့၎င်းမေဆွေနေတော့ကောက်ကူတောင်အရက်သေးတော့မူရစေဝါဒါယူမတုံးဆွေပါခင်ဒါယူမတုံးဆွေဒါပစ္စုပန်ကောင်းကျိုးအများကြီးပဲလေအများကြီးယုံကြည်မှုရတာပေါ့နော်အရက်တော့မူရစေဆိုတဲ့ဘုရားယုံကြည်မှာနော်ပြီးတော့ဉာဏ်ပညာတွေကြီးမားခြင်းဆိုတဲ့ကောင်းကျိုးဖြစ်တာပေါ့အရက်တော့မူရစေတွေဆိုမှတော့ဘယ်လိုလိုဉာဏ်ကောင်းတော့ဘလိုလိုလောကီစီပါလောကုတ္တရာစီပါရှာနေမှာအယောက်မူရစီပါရှောင်းတဲ့အတွက်လောကီစီပါလောကုတ္တရာစီပါအောင်မြင်အောင်ကြိုးစားနိုင်တယ်ဟုတ်ပြီနော်လူကျင့်ဖို့တွေကိုလည်းစောင့်ထိန်နေတယ်အယောက်မူရစီပါ၃လုံးသွားပြီဘလိုလိုလူကျင့်ဖို့တွေစောင့်ထိန်နေတော့မှာလေညစာမစားရတဲ့ဘာဖြစ်လဲညစာကရေပွန်းအားဖြင့်ညစာစားရင်ကာမဂုဏ်ကိလေသာစိတ်တွေပို့ဖြစ်တတ်တယ်ညစာမစားခြင်းအားဖြင့်ခန္ဓာကိုယ်ဟာဒီကိလေသာစိတ်ကာမရာဂစိတ်တွေနည်းစေညစာမစားခြင်းအကျိုးနော်ယောဂရှိတဲ့သူတွေကျန်းမာရေးကြောင်းသူတွေကတော့ချွင်ချက်ပေါ့ဆေးပြင်းတော့ရတဲ့သူတွေပေါ့နော်လူတွေကိုပြောတာညစာမစားခြင်းဒီအမှုကိစ္စတွေရောနေစေတယ်ပတ်စံလည်းအကုန်တက်တာစေတယ်ပြောရရင်ခန္ဓာကိုယ်တွက်လည်းကျန်းမာရေးတွက်လည်းဒါအထောက်ပံ့ဖြစ်စေတယ်တဏှာရာဂကိလေသာရာဂတွေစိတ်တွေရောပါစေတယ်တရားအထုတဲ့ကောင်မှပေါ့ပါခြင်းဆိုတဲ့အကျိုးတွေပေးတယ်သီနာမေတ္တာအချိန်ငံမိခြင်းတွေရောပါစေတယ်။ဟုတ်ပြီနော်။ဒါလက်တွေ့ကြတာလေးနားလည်လွယ်အောင်ပဲဖဖို့အမြန်ပြောသွားတာနော်။နိစ္စဂီတဝါဒိတာစတဲ့အရာတွေကာဆိုတိပန်းနတ်တာတွေသုံးဆွဲတာတွေဒါတွေရှောင်ချင်အားချင်းအဲ့ဒါတွေကမောဟဖြစ်စေတယ်။နော်မောဟဖြစ်စေတယ်။ကာဆိုတိတယ်နားထောင်လို့ကောင်းတယ်။ဒီပုံမှာတချို့အမှကိလေသာတွေဖြစ်လာတယ်။တာယာတဲ့စိတ်ဖြစ်တယ်။စိတ်ချမ်းသာတယ်ဆိုတာတရားနဲ့ချမ်းသာတာမဟုတ်လေတာယာတဲ့လောဘနဲ့ချမ်းသာတာလောဘနဲ့ကြိုက်တာနော်ဓမ္မနဲ့နှစ်သက်တာမဟုတ်ဘူးလေလောဘနဲ့တာယာတာကာခြင်းဆိုခြင်းတီးခြင်းကာဆိုသည်ပန်းနံတာတွေဒါအမွေနံတာတွေသုံးဆွဲတော့အဲ့ကြာဒီနံတွေမွေးလိုက်တာအဲ့နောက်ပေါ်မှာတတ်မဲ့တဲ့စိတ်ဖြစ်တယ်ပေါ့နော်စာတိဖြင့်ဒါတွေကိုရှောင်ကျဉ်တဲ့အတွက်ပါလေစိတ်ကပိုပြီးစင်ကြယ်တာကာဆိုသည်ခြင်းအဲ့ကြောင့်ဘုရားဥပ္ပိုလ်တိလာမှာကာခြင်းကိုယ်တိုင်ကာခြင်းသူတစ်ပါးတွေကာစေခြင်းကာခြင်းနိစ္စဂီတဝါဒိတာလေကာဆိုသည်မောဟလည်းဖြစ်စေတယ်အဲ့ကြောင့်မှာအမှန်တရားသစ္စာလေးပါတရားသိမြင်ဖို့မလွယ်တော့နော်ဒါလည်းအပြစ်တစ်မျိုးပေါ့ဒါပေမဲ့လည်းကဏ္ဍတွေတော့ပြောရင်တော့နောက်တဲ့ရှိတော်တို့မျိုးကတုံးတက်ပြီးဖြေမယ်ဆိုရင်တော့အများကြီးကြံသေးတယ်ပုံမှန်အကြမ်းမြင်လေးပဲအကျက်ဟောဖို့အချိန်မရလို့နားလည်ပြီနော်ဟုတ်ပြီပြီးတော့ဥစ္စာတရားနာမတရားနာမြင့်မြတ်တဲ့နေရာမှာနေတော့အဲ့လိုတချို့ကခုံတောင်မှန်ထက်လေကြီးကျယ်မြင့်မြတ်တဲ့အဲ့လိုပလင်တွေပေါ်ထိုင်တာတို့ခန်းနာတဲ့အရာကြီးတွေသုံးဆွဲတယ်ကဘာလို့လူတွေအတ္တတွေလောဘတွေမှန်နေဖြစ်စေတဲ့အတွက်နှိမ့်ကြတဲ့နေရာလေးမှာနေတယ်အရန်ကြီးကျယ်မြင့်မြတ်တာကြီးတွေမသုံးဆွဲဘူးဆိုရင်ဘာဖြစ်ထောင်သွားတဲ့စိတ်မမှန်တာတွေရောပါစေတယ်ပေါ့ဒါပစ္စုပန်လည်းငယ်ကောင်းကျိုးပဲတဏှာအတွက်လည်းဒီအရာတွေစောက်တည်ခြင်းအပြင်အပယ်လေးပါးလွတ်မြောက်စေတဲ့ကောင်းကျိုးလူနဲ့နှိပ်ပါတုံးတယ်လို့ဆိုတဲ့ကောင်းကျိုးတွေတုံးတန်ချမ်းသာရရှိနိုင်တဲ့အကြောင်းတရားတွေအကျိုးတရားတွေပေးပါရဥပ္ပစောက်တည်ခြင်းရဲ့ကောင်းကျိုးဟာအားလို့ထပ်ပြောရင်တော့အရှိကြီးပေါ့ဒါဘုံအကျေဟောဖို့အတွက်အချိန်မရတဲ့အတွက်အချင်းချုပ်ပေါ့ဘုံဟောတာဘယ်လောက်ကြာသွားလဲအဲဘုံဟောတာကဘုံဟောနေတာတဏှာကြီးကျော်သွားပြီနော်တနာရီနဲ့အခုဘုံတရားဟောနေတာတနာရီ14မိနစ်15မိနစ်လောက်ဖြစ်သွားပြီဟုတ်တယ်နော်အဲဆိုတော့တရားနေ့ကိုကြောအောင်လीနော်မနေ့ပြန်မြန်မာစံတော်ချိန်ည7နာရီဘုံတော်အဲ့လိုတနင်္ဂနွေနေ့ညမှာသဆုံပါမယ်အွန်လိုင်းယောဂီများအကြံဘုံထပ်ဟောပြီးမယ်ထပ်ဖြည့်ပြီးမယ်မိခွန်းနေကြံခဲ့တယ်ဆိုရင်စိတ်မကောင်းပြင်းနဲ့ထပ်ပြီးဖို့ပြီးပြီးမယ်ဟုတ်ပြီနော်ပြီးတော့အခုတရားကိုအဲ YouTube မှာပြန်တင်ပေးလိမ့်မယ်YouTube MMC တမချန်နယ် YouTube မှာပြန်လာကြည့်ပေါ့နော် Facebook ကအထူးသဖြင့်မြန်မာနိုင်ငံမှာရှိတဲ့သူတွေဆိုရင်နားခက်တဲ့ VPN ခက်ခဲတွေရှိတော့ YouTube မှာပြန်လာလို့ရတယ်ဟုတ်ပြီနော်အဲ့ဒါတရားနီကုန်းချောအောင်ဗျာကြံခဲ့တဲ့မိကွန်ပတ်ရှင်များမနေ့ပြန်ဆုံပါမယ်မေးနိုင်ပါလိမ့်အဒီတွင်အားလုံးသောတရားနာပိတ္တပေါင်းရှမ်းရှင်ပြီးရုပ်တော်တော်စေပေါင်းညီတော်နောင်တော်ပေါင်းတက္ကရာမပေါင်းနေကောင်းကျမ်းမာစွာဖြင့်ဘုရားတန်တော်လေးမှာဘုသူတွေတရားပြပြကိုမပြတ်စေဘဲနဲ့ငင်းချမ်းသောအေးချမ်းသောဘဝပိုင်ရှင်များဖြစ်အောင်လိုက်နာနိုင်ပါစေသူတို့ဘာအားနဲ့ချက်တီကိုမိမိအတွက်အသင်္ကန်းစာပြမှတ်ယူပြီးတော့အဖယ်လေးပါးမှလွတ်မြောက်ရေနိဗ္ဗာန်တော်မြတ်မောပြုနိုင်ကြတော်မြတ်ဗုဒ္ဓ၏အရိယတော်တော်သမီးတော်များသူတော်စင်သူတော်ကောင်းများဖြစ်နိုင်ကြပါစေကုန်တည်း
ကဲအမြဝေရအောင်အလုံးလည်းအုတ်ချီအွန်လိုင်းယောဂီတွေလည်းလည်းအုတ်ချီအမြဝေမင်ဖျားတပြီးတော့များသည်တန်တရာမစာရေးယခုအချိန်ထိပြုလို့အထုတ်ထားခဲ့သောဒါနသီလဘာဝနာစသောကောင်းမှုကုသိုလ်များ၏အဖို့ပါကကိုတန်တရာမစ၍ယခုအချိန်အထိတော်ဆက်ခဲ့သောမိဘဘိုးဘွားဆရာသမားဆွေမျိုးညီအစ်ကိုမောင်နှမမိတ်ဆွေပေါင်းတို့အားအမြပီဝေပါဤဖရာတပီတော်တို့ဤကိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့ဝိုင်းဆောင်နဲ့စေယုံဆောင်နဲ့ဆိုင်ဆောင်နဲ့တိုက်ခန်းဆောင်နဲ့ရက်ကွဲဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့သာသနာတော်ဆောင်နဲ့ယုတ်ကဲစုဘုံမစုအာဂါတစုတရားမင်းအစိုးရမင်းယမမင်းတို့အားအမြပေဝေပါ၏နဂါကလုံးဂုံမယက္ခဝိဇာဇောကြီးတပတိမအစပြု၍ဗုဒ္ဓမြတ်စွာသာသနာတော်အားကြည်ညိုလေးစားကြကုန်သောခတ်သိမ်းသောလုံးနေမြာတတဝါပေါင်းတို့အားအမြပေဝေပါ၏သုတိတာနှင့်ပြည်၌စံမြန်းတော်မူသောဘုရားအလောင်းတော်အရိမတေယနတားနှင့်တကွာအချွေရန်ပေါင်းတို့အားအမြပေဝေပါ၏မဟာပုရိသကြောက်ကိုယ်တော်ရာရိတ်တာစာတင်တိုင်းနေပတ္တသက်ဆိုင်သောမြဲမမြဲအပုဂ္ဂိုလ်အပေါင်း၎င်းနှမြတ်ပေါင်းအဆောင်လျှောက်ပေါင်းတို့အားအမြပေဝေပါ၏ခရတပီတော်တို့ဤကောင်းကျိုးအားလိုလားကြကုန်သောကုညီဆောင်လျှောက်ကြကုန်သောမြဲမမြဲအပုဂ္ဂိုလ်အပေါင်းတို့အားလည်းမေတ္တာရှိရှု၍ကျိုးစုကျေးဇူးတုတ်ပြန်တော်အပြင်အမြပေဝေပါ၏ဖရာတပည့်တော်တို့ဤဆိုချိုအားလိုလားကြကုန်တော်နှောက်ရှက်အန္တရာယ်ပေးကြကုန်တော်မြေအမမြေအပုဂ္ဂိုလ်ပေါင်းတို့အားလည်းရန်ကိုရန်ချင်းမတုံနှင်းပဲမေတ္တာရှိရှု၍အမြပေဝေပါ၏သုံးဆက်တပုံအနန္တစကြဝဠာအနန္တတတဝါအာလုံးတို့အားအမြပေဝေပါ၏အမြရကြ၏ကိုစိတ်နှဖျားဘေးရန်ကွာကျမ်းမာကြသည်ချမ်းသာကြသည်တရားဓမ္မပြေဝါကြသည်လူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုရရှိခံစားနိုင်ကြသည်ဖြစ်ကြပါစေသောအားလုံးကြကြသမျှအမြယူတော်မူကြပါကုန်လောတာတုတာတုတာတုအားလုံးကြကြသမျှအမြယူတော်မူကြပါကုန်လောတာတုတာတုတာတုအားလုံးကြကြသမျှအမြယူတော်မူကြပါကုန်သောတာတုတာတုတာတုစကြဝဠာအနန္တ၌ရှိကြကုန်သောသူတော်ကောင်းသူမြတ်လောင်းပေါင်းတို့ပေးပို့သောမေတ္တာတမျာပြုပြုတမျာကောင်းမှုကုသိုလ်များ၏အဖို့ဘာကကိုအကျွန်ုပ်တို့ကအခါခတ်သိရိုသေးစွာခံယူပါသည်ဖျာတာတုတာတု
တာတူအလုံးပြည်သူ့မြန်မာနိုင်ငံတော်ကြီးလက်အမြန်ဆုံးငြိမ်းချမ်းအေးချမ်းပါစေ။ပြည်သူ့မြန်မာနိုင်ငံတော်တွင်မိသင်းနေထိုင်ကြတော်တိုင်းသားညီကိုမောင်နှမများအလုံးစစ်ဘေးကယောဂါဘေးတဘဝဘေးအန္တရာယ်ဘေးပေါင်းမှအမြန်ဆုံးကင်းဝေးပါစေ။အမြန်ဆုံးငြိမ်းချမ်းအေးချမ်းပါစေ။တိုင်းသားညီကိုမောင်နှမများအလုံးချစ်ခင်စီလုံးညီညွတ်စွာဖြင့်အတ္တတွေဘေးဖယ်ပြီးတော့ပြည်သူပြည်သားတွေရဲ့ကောင်းကျိုးကိုရိုးသားသောစိတ်ထားမေတ္တာတရားများဖြင့်ရှေ့ရှုပြီးတော့တိုင်းပြည်အများဆုံးငြိမ်းချမ်းအေးချမ်း၍တိုးတက်အောင်ဆောင်ရွက်နိုင်ပါစေ။တရားဓမ္မများပြေဝ၍နှလုံးစိတ်ဝင်ငြိမ်းချမ်းပါစေ။အားလုံးအားလုံးမနေ့ပြန်ဆုံးပါမယ်။